alone be then something else, no? Then I'm something came out, the eye passion be the piansha, a mother that don't change your so be a shiko buzo, whom your man shot, crow java so. Namo Tata Bhagavato Arahato Thamma Sambuddhassa. Namo Tata Bhagavato Arahato Thamma Sambuddhassa. Namo Tata Bhagavato Arahato Thamma Sambuddhassa. Tenedu tenadami alo minglava. Tene nasane koneye nalabai natao nasati. Timaro nayebo Miss Imamano. Take money there so be. I was now something get a year go. A meal tabida. Then I draw Jalora be. In the Nasane, Honeda shit labi. Near nigga was no Shadore. Hunasakoma, Jansa, Toro, Jalora, no? Hobby, we don't know my Yatalazano, up moha. Jansara volley. Many love Babi. It will visit the visit of a video. Hobby, we don't know. Who hate chop out him up, no? Lova heye, doda heye, moha heye, alova heye, adoda heye, moha heye subido, hate chop out him up, now so, moha he. Moha suda goes it beyond your machine. Aye, moha ye. Lolabio's no, moha di, moha, mohobu. As a moha ye was in a ditabo, lore, moha di, ama, dijin, ama, madijin. Tramiaro, moha go, we, jin or dijare. Tame was in a logo when Nalala, moha, mahodadi, moha. Erabo Palulu in Notanalemism, Pina Masakanaku, Pa, Nya. Quechan Sapia be Tida. Paga, Quechan Sapia Jin. Nyaga, Dijin. Quechan Sapia be Tida go, Moha, Pinalo, Core. As a Quechan Sapia be Tida Hago, Amoa Pina Suro. Below 100 never there be, Quechan Sapia be Tim Lepo, no? Things here solo to Kuba General, Bow and Bono, to a Dana Lepidoabi, Dila Lepidoabi. As all, Ba Wana Pawana Debega, a Jew mia de doe, a maiden, Jin Don Yame ya. A Jew mia de Sudago, Madi, Malobo. A Jumia de Sura, Dima, Loda, Madin, Logo, Malogo. Agile, Mohan, but there be Jindon and Yama, to Bawana was in a champion idea. As a Bawana was in a quite a kama, the Mata, we, Badana, Da Bawana Beno. That's a Shimia, Diro, Fenton, Kid. Dana Dwego yo Amoha Inya Babi Loya Mayabula Pia Miluyare. Papilole, you know, Aloba Tanda Mumashi, Sona Mumashilo, pay the Pogodriga. Tibi pay a Chunamuyare. Aloba ye Amoha. Aloba Peda. Papilo Pedale. Amoha, Tilo Bide. As when Dana so that Yada Kuba, no? You know, Didara Dana. Arago, Bide, the more Lure,
ကျွေးတယ်ဘလို့ပြောအာမောဟမပါဘဲနဲ့အာလောဘတက်ဆိုရင်ဒါနဟာဒါနပဲတိုးမလာဘူးပွားမလာဘူးတွေးလိုက်တဲ့အချိန်တိုင်းမှာကုသိုလ်ဆိုတာတဲ့အာကုသိုလ်ပေါ်ရတယ်အဲ့ဒါကြောင့်ကြွားဝါပြီးလုပ်တဲ့ကုသိုလ်တွေဂုံရှိန်ဝါအတွက်လုပ်တဲ့ကုသိုလ်တွေဟာတွေးလိုက်တဲ့အခါမှာတော်နောက်ဒါမျိုးတော့မလုပ်ဘူးဒီလူတွေနဲ့တော့လောက်ရတာအဆင့်ကိုမပြေဘူးအဲ့လိုဖြစ်လာတာမသိဘဲနဲ့သို့မဟုတ်အကြောင်းရဲ့အကျိုးကိုနားမလဲပဲနဲ့သို့မဟုတ်အကျိုးရဲ့အကြောင်းကိုမသိဘဲနဲ့လုပ်ပြီးဆိုရင်လူတွေမှာဘာဖြစ်လဲဆိုတော့ fee ဖြစ်တယ်ခံစားရတာပေါ့နော်ဘုန်းကြီးတွေလူတဲ့ခါမှလည်းဒီတိုင်းပဲတထောင်စားလူတဲ့ခါမှလည်းဒီတိုင်းပဲတော်ပြီနောက်တစ်ခါမလို့တော့ဒါမျိုးတော့လာမလုပ်နဲ့အဲ့ဒါကြည့်သွားပြီသူရဲ့ကုသိုလ်သည်အာလောဘတော့ဟုတ်ခဲ့တယ်အာမောဟမဟုတ်တဲ့တွေ့ကုသိုလ်အကျိုးနှစ်မျိုးမရဘူးသို့မဟုတ်ပွားမလာဘူးတဲ့ရှင်မြတ်ဘာကြည့်ပြောတာတော့ဒါနနေမှာမထားနဲ့ဘာဖြစ်လို့ဘာဝနာနေမှာလာထားရတာလဲရှင်မြတ်မဟုတ်သေးဘူးမေးမှာပေါ့နော်နာမည်လေးကိုမှတ်ထားပါဘာဝနာတဲ့လောဘိတာကုသိုလ်ကဘာမှအထားတဲ့ငွေလိုပဲတဲ့တိုးနေစေရမယ်ဒါပေမဲ့တိုးဖို့အတွက်ဘာလို့ရလဲတွေးရတယ်ဗျမတွေးရင်မတိုးဘူးအဲ့ကြောင့်ကုသိုလ်တခုလုပ်ပြီးရင်မေ့မသွားဘူးဗျအကုသိုလ်လုပ်ပြီးရင်သာမေ့ရတာဘုရားကအပ္ပမဒေနတံပါဒေထတတိနဲ့ပြေစုံနေပါလို့ပြောတာအာကုသိုလ်ကိုပွားနေဖို့ပြောတာမဟုတ်ဘူးအာကုသိုလ်တားပြီးတော့ကုသိုလ်ပွားဖို့တွင်ပြောတာအဲ့ဆိုတော့လောက်ခဲ့တဲ့ဒါနနဲ့ပတ်သက်ပြီးအမှုအပေါ်တဲ့ပညာပါလာရင်ဘယ်ထက်ရောက်သွားလဲဆိုတော့သမထက40ရှိတယ်အဲ့ဒီ40ထဲမှာပေါ့နော်အမှုအပေါ်တဲ့ပညာပါပြီးလောက်တဲ့ကုသိုလ်တစ်ခုဟာတဲ့ဒါနကတွေးလိုက်တိုင်းပြောရတယ်အဲ့ကြောင့်စာကနုဒတိအကျိုးအတိုးသွားတယ်လှူဒါန်းကိုပြန်တွေးပြီးကျေနပ်နိုင်ခြင်းဒါမဲ့လှူတဲ့အရာတိုင်းမဟုတ်ဘူးနော်အသိပါပြီးလှူတဲ့အရာမှာတွေးတိုင်းပြောတာလိုခြင်းလို့ကြွားခြင်းလို့တစ်ခုကြောင့်လှူထားတဲ့အရာတွေဆိုရင်တခါကျရင်ကိုလှူတဲ့အချိန်မှာကိုမကြိုက်တဲ့ပုံကိုယ်တွေပါလာတာဖြစ်တဲ့တွေ့တွေးလိုက်တဲ့အခါတိုင်းမှာသူကတွတ်ပါလာတတ်တယ်အဲ့ဆိုရင်ဘာဖြစ်လဲမတွေးချင်တော့မတွေးချင်ကုသိုလ်မတိုးကုသိုလ်မတွေးရင်ကုသိုလ်မတိုးဘူးလေအဲ့ဒါဘာတို့လဲအဟုသိုလ်တိုးတာပေါ့အဲ့ဒါကြောင့်အသိဉာဏ်ရှိပြီးလှူတဲ့ဒါနဟာတဲ့နောက်ထပ်တိုးလာတဲ့စာကဖြစ်လာတယ်ဒါပဲလဲဆိုမဟုတ်သေးဘူးအာဒေါသာဟိတ်ကြောင့်လောက်ခဲ့တဲ့ကုသိုလ်ကိုသီလလို့ခေါ်ပါတယ်အဲ့ဒီသီလကိုအာမောခေါ်တဲ့ပညာနဲ့သိပြီးကျင့်သုံးခဲ့မယ်စောင့်တည်ခဲ့မယ်ဆိုရင်တဲ့သမထ40ထဲမှာသီလနုဒတိတဲ့နုဒတိဆိုထပ်ပွားများနိုင်ခြင်းဘာနဲ့တူလဲတိဗေကဘာဝနာနဲ့တူတယ်အဲ့ဒါကြောင့်ကိုလုပ်တဲ့ကုသိုလ်တစ်ခုကလေတပြားဖြစ်တစ်ချက်ဖြစ်ငါးပြားဖြစ်ဘယ်လိုပဲဖြစ်ကိုလုပ်ခဲ့ပြီးတွေးလိုက်တိုင်းကျင့်နိုင်ရမယ်များလှူမှာမဟုတ်ဘူးစာဂနုဒတိမှာတစ်ချက်လှူနှစ်ချက်လှူ1000လှူ1000လှူမပါဘူးလှူခဲ့တာပဲပါတယ်ဒါကြောင့်မို့အာမောဟခေါ်တဲ့တိပိမှာလှူတဲ့အလှူတွေကအကျိုး2မျိုးရပါတယ်တေဒါနာပစ္စည်းဥစ္စာကြွယ်ဝခြင်းပြီးတော့နှစ်ဘာဝနာစာဂနုဒတိအဲ့ဒီပစ္စည်းဥစ္စာကမပြည့်စည်တဲ့အတွက်တွေးလိုက်တိုင်းကြည်လိုက်တိုင်းကျေနပ်ခြင်းတဲ့အခုဦးဇင်းတို့ပစ္စည်းဥစ္စာပိုင်ဆိုင်ပေမဲ့လို့ကိုဟာလို့ပြောတာခက်တာဗျာဘာဖြစ်လို့ဆိုတော့သိမ့်မဲ့လို့လည်းရှိနေတယ်လူမဲ့လို့လည်းရှိနေတယ်သိမ့်မဲ့လူပုတ်ရှိမယ်လူမဲ့လို့ရှိမယ်ဆိုရင်ပစ္စည်းပွားတယ်လို့ပဲပြောလို့ရမလဲပစ္စည်းကကုန်သွားမှာပေါ့အဲကြောင့်ကုသိုလ်ပွားရင်ပစ္စည်းကပွားတယ်ကြည်လိုက်တဲ့ကျင့်တဲ့နော်အဲ့ဒါကြောင့်အမောဟ
opinionရှိပြီးတော့ဒါနလုပ်ပြီးဆိုရင်တဲ့ကုသိုလ်တိုးတယ်တဲ့အဲ့ဒါကြောင့်ဒါနလုပ်တဲ့အခါမှာဆိုပြောခဲ့ပြီးသားပါဒါနလုပ်တာဒီလောဘကိုတတ်ဖို့ပါညာခွဲချက်ပြီးသိတာပြီးတော့သီလစောင့်တည်တာဒီဒေါသကိုတတ်ဖို့ဒေါသတတ်ဖို့ဆိုရင်မေတ္တာဝါဖို့သိလို့အဲ့ဆိုရင်စာကနုတ္တိသီလနုတ္တိတိုးလာတယ်ဒါသမထ40တက်မှာနှစ်ခုပေါ့နော်နောက်ထပ်သမထအများကြီးကြံသေးတယ်ပေါ့နော်ဒါသမထသင်္นานလည်းမဟုတ်ဘူးဝိပဿနာသင်္นานလည်းမဟုတ်ဘူးပဋ္ဌာန်းသင်္นานဖြစ်တဲ့အတွက်အမွဲလောက်ပဲဦးဇင်းတို့ပြောပေးမှာပေါ့နော်သမထရဲ့သင်္ကေတကသမာဓိဝိပဿနာရဲ့သင်္ကေတကပညာသမာဓိဖြစ်ဖြစ်ပညာဖြစ်ဖြစ်အမောခေါ်တဲ့ဉာဏ်မပါပဲနဲ့ဇန်လည်းမရဘူးမဲ့လည်းမရဘူးအဲ့ဆိုရင်တရားကျင့်တဲ့ခါမှာပေါ့နော်အဓိကအခြေခံကဦးဇင်းတို့ပဋိသန္ဓေကံကောင်းဖို့လိုတယ်မွေးရပါကံခေါ်မှာပေါ့နော်မွေးရပါကံအဲ့ဒီကံကဘာဖြစ်ဖို့လိုစဉ်ဒီဟိဖြစ်ဖို့လိုတယ်အဲ့မဒီဘောမှာဦးဇင်းတို့ဒီဟိဆိုဦးဇင်းတို့မသိဘူးဒီရပဲဖြစ်ဖြစ်ဒွေပဲဖြစ်ဖြစ်ခန္ဓာအင်္ဂါအလုံးပြည့်စုံတယ်နော်ပြည့်စုံစာအလုံးချမ်းသာတယ်နော်ဝယ်ရတာချင်းတူတယ်နော်အာနာရှိတာချင်းတူတယ်နော်တူတူပဲဘာကွာလဲတရားကျင့်တဲ့အခါမှာသမာဓိရပြီးတော့ဇန်ရမရကွာသွားတယ်ဝိပဿနာကျင့်ကြံကြုတ်ကိုအထောက်တဲ့အခါမှာပညာပေါ်ပြီးတော့မဲရမရကွာသွားတယ်ဒါလေးပဲဒါဆိုရင်ဆိုတော့တရားမကျင့်သေးတဲ့ယူကိုတရားမှလည်းမသိဘူးဒွေမှလည်းမသိဘူးအဲ့ဒါကြောင့်ကိုဘာမှမသိပဲနဲ့တော့ဘဝတစ်ခုကိုအဆုံးမတတ်လိုက်ပါနဲ့ဘာမှမသိပဲတတ်ရင်နောက်ထပ်ဘဝတစ်ခုရရင်ဘာမှမသိပဲထပ်ဖြစ်အောင်ပါအဲ့ဒါကြောင့်ဒီဘဝလေးကိုနည်းနည်းလေးတန်ဖိုးထားပါဥစ္စာတရားဖြစ်ဒွေဖြစ်သူများတော့မသိဥစ္စာမျိုးကိုမဆိုင်ဘူးတရားဒွေဥစ္စာတို့ဒီဘဝမှာကိစ္စနေလို့မရဘူးလေနောက်ဘဝအတွက်ကိစ္စဖို့ပဲလိုတာလေဒါမွေးရပါကံရင်တစ်ခုဟာတရားဖြစ်ရမယ်လို့အမှန်တည်းရှိပေမဲ့လို့တရားမှာသမထသမာဓိထူထောင်မပြောတာမဟုတ်ဘူးတရားမှာပညာဝိပဿနာပွားမလို့ပြောတာမဟုတ်ဘူးဇန်ရခြင်းမရခြင်းပဲပြောတာဒါဆိုတော့တရားကိုကျင့်တဲ့ပုဂ္ဂိုလ်တွေအနေနဲ့ကိုမေးထားလိုက်တိဟိတ်လားဒွိဟိတ်လားတွေးနေစရာမလိုဘူးအလောက်ကိုလုပ်ဖို့တော့လိုတယ်အတိတ်ကတိဟိတ်ခေါ်တဲ့အမောဟာပညာမပါပေမဲ့ပေစုပ်ပံမှာတိဟိတ်ခေါ်တဲ့အမောဟာပညာပါပြီးလုပ်တဲ့သမာဓိကျင့်တဲ့ပညာအလုံးဒီနောက်တစ်ခါဇန်မဲရဖို့အတွက်အကြောင်းဖြစ်သွားတယ်အဲ့ဒါကြောင့်သူကဟေတုလို့ခေါ်တယ်အခုမရှိတာကိုဝမ်းနေမနေနဲ့ဒါပေမဲ့နောက်မရှိလာမှာကိုတော့ဝမ်းနေရမယ်ဦးဇင်းတို့ကအနာဂတ်အတွက်ကြိုတင်မြင်ရတာလေဒီနေ့ထမင်းစားတယ်ဒီနေ့အလုပ်လုပ်တယ်ဘယ်နေ့အတွက်တော့မနေ့ကသေမှာစိုးလို့လေမနေ့ကကျမ်းမာနေမဲ့ဘာမှမဖြစ်ဆိုဒီနေ့စားမနေဘူးကြိုတင်ပြန်ရတာပါပဲเนาะအဲ့ဒါကြောင့်မွေးရပါတည်ဖြစ်ရမယ်လို့သူပြောထားပေမဲ့ဒါဇန်အတွက်မအတွက်ခဏမေးထားလိုက်ကျင့်တဲ့ခါမှာတည်ဖြစ်ဖို့တော့လိုတယ်အဲ့ဆိုရင်ပါရမီကအလိုလိုပြည့်ပြီသားအဲ့ကြောင့်တရားကျင့်တဲ့ခါမှာကိုတည်ရလားတွေးလားမေးမနေပါနဲ့ဘယ်တော့မှမမေးနဲ့တခါကျရင်အဘေးမှာသင်တန်းတွေတက်ပြီးတဲ့ခါမှာတည်ရတွေးတွေကိုကိုကလေးလာကြည့်ရတယ်အဲ့လိုကြည့်တဲ့ခါမှာသူ့ရဲ့ဖြည့်ချင်းချက်လေးတွေသူ့ရဲ့အဓိပ္ပာယ်လေးတွေဖတ်ပြီးတော့ငါတွေးမြဖြစ်နေလားမသိတမာတိလည်းမရပါလားအဲ့လိုမျိုးတွေးနေတတ်တယ်နော်ဒါကြောင့်မို့အတိတ်ကပါလာတဲ့ကံကြောင့်တွေးနေစရာမလိုဘူးအခုလုံးမဲ့ကံအကြောင်းကိုတော့တွေးဖို့လိုပါတယ်အဲ့ဆိုသမထသမာဓိကိုထူထောင်မယ်ဦးဇင်းတို့သမာဓိထူထောင်တဲ့ခါမှာတော့လောလောကူကတော့လူတိုင်းလုပ်တဲ့အလုပ်ပေါ့နော်အာနာပါဏဝင်ထွက်သမထကုသိုလ်ကိုပွားမယ်
ဘာဖြစ်လို့ကုသိုလ်ပွားတယ်လို့ပြောရတာလေအကုသိုလ်မဖြစ်လို့မင်းမစမ်းကြည့်မျက်စိလေးမှိတ်ပြီးတော့လေနှာသေးဝါမှာစိတ်ကိုကပ်ပြီးတော့ဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်ဆိုသိနေကြည့်အကုသိုလ်ဖြစ်ကုန်မဖြစ်ဘူးအဲ့ဒါတော့ပြောတယ်ဘာဝနာနဲ့ကုသိုလ်တိုးနေတာတဲ့ဇံရတာမရတာခဏထားအောင်နော်လူတွေကလေသိလောဘကြီးတာပဲတရားထိုင်နိုင်ပြီဆိုတာနဲ့သူကဇံရတော့မှထင်တယ်တရားထိုင်နိုင်ပြီဆိုတာနဲ့အရိယာဖြစ်တော့မှထင်တယ်မရသေးဘူးအပင်စိုက်တာနဲ့အပြီးပြီးမယ်လို့မထင်နဲ့ဟောအပင်ကိုအရင်ကြီးစိုက်ပါအပင်ကြီးလာရင်အတိကသီးမှာပဲလေသိချင်းမသိချင်းကိုလို့မဟုတ်ဘူးဒါပေမဲ့ပြုစုခြင်းစောင့်ကြခြင်းကကိုလို့အဲ့ဆိုအာနာပါနာကိုပွားများတဲ့ပုဂ္ဂိုလ်ကြီးရဲ့စီကံကတော့နာဒီဝမှာစိတ်ကိုကတ်ထားအောင်ပဲစိတ်ကိုကတ်ပြီးဘာလို့မှလဲဝင်မှန်းသိနေထွက်မှန်းသိနေရပြီရှင်ပြရည်ရောဗေဒီတရားမှာလဲအဲ့ဒါမေးနေစရာမလိုကိုလို့ကသီးနေယုံပဲအဲ့လိုသီးနေရင်နဲ့တရားကကိုဆွတ်ခေါ်သွားပြီးဆိုတရားတော်ကိုလိုက်သွားတယ်တချို့အရာတွေကြတော့ကြိုပြောလို့မရဘူးဗျတရားဆွဲခေါ်မဲ့အရာနဲ့ပတ်သက်ပြီးဘယ်နေရာရတော့ဘာရမယ်ဘာဖြစ်မယ်ဥစဉ်ပြောလို့မရဘူးနော်ရန်ကုန်ကကမှတ်တယ်မဟုတ်ဘူးရန်ကုန်မှာရှိတဲ့နံပါတ်တက်ထားတဲ့လမ်းတွေမဟုတ်ဘူးဒါတရားအမောခေါ်တဲ့ပညာအားကောင်းပြီးတော့တမာတိရှိလေလေတရားရလွယ်လေလေပဲအဲကိုလို့ကိုလို့ပါတရားလို့ကိုတရားလို့သွားပါလိမ့်မယ်နော်တရားဘယ်တော့ရမှလဲလို့သွားမမေးပါနဲ့စားသောင်းဆိုင်မှာစားစရာမှားစားတာမဟုတ်ပါဘူးတချို့ကစားသောင်းဆိုင်မှာစားစရာမှားစားတယ်လို့သူတို့ထင်နေလားမသိစားစရာပတ်စံပြီးမှားစားတော့ဟုတ်တာပေါ့ဘယ်တော့ရမှလဲငါကိစ္စရှိနေဟိုအမြင်မြင်ကြော်ပေးလို့ရတယ်တရားကိုဒီလိုသွားလို့မရဘူးပါရမီဘလောက်ပြည့်ခဲ့တယ်လဲအသိဘလောက်ကျွယ်ခဲ့တယ်လဲအဲ့ဒီပုံမှာမူတည်ပြီးမှတရားတိုးတက်လာတာဒါပေမဲ့ဇံရတာမရတာခဏထားလိုက်အောင်ဘာဝနာဆိုတဲ့အတိုင်းအကုသိုလ်တော့မဖြစ်တော့ဒါနလုပ်တဲ့အခါသီလဆောက်တည်တဲ့အခါကိုယ်ပြချမ်းသာမှုတွေရှိတယ်ဘာဝနာနဲ့ဒါနလုပ်တယ်လှူဖို့ပါတယ်ဆွန်လဲလောင်းဖို့ပါတယ်ဆွန်လဲကပ်ဖို့ပါတယ်တငယ်ချင်းတွေလည်းကျွေးဖို့ပါတယ်အဲ့လိုကျွေးတဲ့အချိန်ကိုဆိုတော့တနိုင်လောက်တတ်မှတ်ကြည့်လိုက်တနိုင်များပါတယ်ဗျာ7မိနစ်ပေါ့အဲ့ဒီ7မိနစ်တွင်းမှာကိုလုံးနေတဲ့အလုပ်ပေါ်မှာအာရုံစိုက်မှုရှိသလားသို့မဟုတ်လာတဲ့ပုံကိုယ်တွေကိုကြည့်ပြီးတော့အာရုံတွေပြတ်နေသလားသို့မဟုတ်အနားမှာရှိတဲ့ပုံကိုယ်တွေကိုစကားပြောနေသလားမေးကြည့်ပါဒါနမဖြစ်ပြောတာမဟုတ်တော့ဒါနဖြစ်တယ်ဘာဝနာမဖြစ်တာမတူဥစဉ်ဒါနမဖြစ်ပြောဒါနကပြီးရင်ဒါနဖြစ်တာပဲလေဘာဝနာကျအဲ့လိုမဟုတ်ဘူးပေးမပေးလောက်တဲ့လောက်ပေါ်မှာအာရုံစိုက်နေပေါ့ဒါ focus လောက်တာပဲအာနာပါနဝင်ထွက်ကိုရှုနေမှာမဟုတ်ဘူးနော်ထမင်းအိုးကိုချက်တဲ့ခံမှာထမင်းမှုရင်းနေတော့မှသောတာပန်တက္ကရာအနာဂတ်ဖြစ်တဲ့ပုဂ္ဂိုလ်တွေပုံနေတာလူတွေရဲ့တွေ့တဲ့မှာပေါ့နော်တရားကိုထိုင်နေမှရမဟုတ်ဘူးအာမောဟအဲ့ဒီအာမောဟပညာမြဲဖို့အတွက်အကူတစ်ခုတော့လိုတယ်ဘာလို့ဆိုရင်တတိမရှိရင်ကတ်ကိုမကတ်ဘူးစိတ်ကမကတ်ရင်တမာတိရကိုမရတမာတိမရရင်ပညာမရှိဘူးပညာမရှိရင်ဇံမရဘူးပြီးတော့ပညာမရှိရင်မဲ့ဖို့မရဘူးအဲ့ဒါကြောင့်ဦးဇင်းတို့ဝင်ထွက်ပမာလဲနှာသီးပါလေနှာသီးဝအဲ့ဆိုရင်ဝင်လာပြီးထွက်လာပြီးနှာသီးပေါ်မှာကိုယ်ကစိတ်ကတ်ထိုင်ပြီးပြီဗတိကတ်မလဲမမေးပါနဲ့ဟုတ်ပြီနော်အချိန်ကြရင်သူပေးပါလိမ့်မယ်ဒီတိုင်းပဲဥစ္စာဝိပဿနာကူးမယ်ဝင်ထွက်ပဲဒါပေမဲ့ဝင်ထွက်ဆိုတဲ့စကားဥစ္စာကတ်လို့မရတော့ဘူးတွန်းကန်လှုပ်ရှားတာအဲ့ဆိုတွန်းကန်လှုပ်ရှားမှုတွန်းကန်တာလှုပ်ရှားတာဒီရုပ်ဒီနေတာကနာအဲ့ဆိုမဖြစ်တော့လဲဝိပဿနာကူးသွားတယ်ဒါကြောင့်မို့ကိုမှတ်တဲ့တရားကသမထတက်တက်ပါဝိပဿနာတက်တက်ပါပြောလို့မရဘူးကိုရဲ့အတိပေါ်မှာမူတည်ပြီးတော့သမထဝိပဿနာပြောင်းတော့တတ်ပါတယ်ဒါကြောင့်မို့တတိထားပါပြီးတော့ကိုမှတ်တဲ့တရားနဲ့ပတ်သက်ပြီးအတွေ့အကြုံရှိအောင်လည်းလုပ်ပါအတွေ့အကြုံဆိုတာကနံပါတ်1ကြားမှုအတွေ့အကြုံကြားဆိုအခုသင်တာပေါ့နော်နံပါတ်2ကျင့်မှုအတွေ့အကြုံ
家他也今天看嘛，小的上的，小人上人我地的，那个阿那巴那ဝင်ထွက်ရှုနေတဲ့ပုံကိုတရားကစိတ်ကိုတည်ငြိမ်အောင်ပဲလောက်တာဖြစ်တဲ့အတွက်သမထတဲ့သမထဆိုပေမဲ့ဘာဝနာဘာဖြစ်လို့အကုသို့မဖြစ်လို့နောက်ထပ်လာမယ်ဝိပဿနာဝင်တည်တယ်ထွက်တည်တယ်ဒါပေမဲ့ဝင်ဆိုတဲ့စကားလုံးကိုကျွန်တော်ကောင်းထဲမှာထည့်လို့မရဘူးထွက်ဆိုတဲ့စကားလုံးကောင်းထဲမှာထည့်လို့မရဘူးဒါပေမဲ့သိခြင်းတရားတော့ရှိနေတယ်အဲဆိုရင်တွန်းကန်ပြီးဝင်လာတာတွန်းကန်ပြီးထွက်သွားတာဖြစ်နေတာကိုသိနေတာလေအဲဆိုရင်မသိတတ်တဲ့လေသဘောရယ်သိတတ်တဲ့နာမ်သဘောရယ်အဲ့ဒါရုပ်နာမ်ပဲပြီးတော့ဗတ္တိတရားမှာလဲတချို့တော်တော်သိကျင်တယ်မေးကြတာပေါ့နော်ပြောပြီးပြီဟင်းမှားစားတာမဟုတ်ဘူးထမင်းမှားစားတာမဟုတ်ဘူးတရားကျင့်သုံးနေတာအဓိကကအာဟုတုမဖြစ်ဖို့ရည်ကြီးတယ်ဒါပဲအာဟုတုမဖြစ်တာကြာရင်ဇံရမှာပေါ့အာဟုတုမဖြစ်တာကြာရင်မဲရမှာပေါ့ဘာဖြစ်လို့မဲဖို့ကိုတန်တာနဲ့မဲမော်ပြီးလိုက်တောင်းနေရတာလေတောင်းလို့ရတဲ့ထဲမှာဇံနဲ့မဲမပါဘူးဗျာကျင့်သုံးရမယ့်ထဲမှာပဲပါတယ်ဒါကြောင့်ကိုတို့ကိုလို့ပါအဲ့ဆိုဘယ်တိလောက်မှလဲဆိုရင်အာဟုတုလုံးဝမပေါ်တဲ့တိလောက်ရပြီအဲ့ဆိုရင်အာဟုတုလုံးဝမပေါ်ရင်ဇံတော်လည်းကောင်းမဲတော်လည်းကောင်းလာကိုလာလေအဲ့ဒါကံပေးမှာဒါကြောင့်တန်တိဋ္ဌိကိုအာကာလီကောဒါသမထနဲ့ဥပဒနာဦးဇင်းတို့ရှင်းပြီးတယ်ဒီတက်ပုံမရှင်းတော့ဘူးလေရပြီဒီလောက်ဆိုရင်နော်ကျန်တဲ့ကိစ္စကိုရေးတာရှင်းပေးပါလေဟုတ်တယ်လေတရားစက္ကန့်ရှင်းပေးလိုက်မယ်ရေးတာရှင်းပေးလိုက်မယ်ဒါဦးဇင်းတို့အကြံမြင့်မရှင်းပါလေဦးဇင်းတို့သင်္ဍာပဋ္ဌာန်းလေပစ္စည်းတကူတော့မဟုတ်အခုဒီပစ္စည်းတကူတော့မှရက်ပေါ့မနေတော့ဘူးတော်တော်ကြာသွားပြီရက်ကနော်အခုဆိုရင်တော်တော်ပြီးနေတော့ပြီပေါ့နော်အော်ဒီလိုပါပဲဗျာစေတိတံဘီဝိနန္တတိအာစေတိတံဘီဘောဝတိတွေးထားကြံထားတာတွေကပျက်စီးသွားတတ်ပါတယ်တဲ့မတွေးမကြံတဲ့အရာတွေကလည်းဖြစ်လာတတ်ပါတယ်တဲ့အခုမတွေးမကြံထားတဲ့ဟာတွေဖြစ်လာတယ်မှလားလက်ခံလာတယ်လက်မခံဘူးလားစိတ်ဆင်းရဲနေလိုက်ကြိုက်တာကိုရွေးလက်ခံမလားစိတ်ဆင်းရဲခံမလားလက်ခံနေစိတ်ဆင်းရဲပဲဗျာဒါသဘောဒါဥစ္စာဘာမှမတတ်နိုင်ဘူးကိုယ်သဘောနဲ့ကိုယ်ပဲနော်ဟုတ်ပြီဘာဝနာသမထရဲ့ဝိပဿနာနှမျိုးသမထပြောဝိပဿနာပြောပညာမပိုင်ဇံလည်းမရဘူးမဲ့လည်းမရဘူးလုံနည်းမှန်ရမယ်အတိမှန်ရမယ်ပြီးတော့နောက်ထပ်လာမယ်ဘာဝနာထဲမှာနံပါတ်1ဓမ္မသဝနာတရားနာယူခြင်းနာယူလူတွေကလေတန်ត្រာအတွက်အကျိုးပေးနိုင်တဲ့တရားကိုကြတော့နာလဲမနာဘူးယူလဲမယူဒါပေမဲ့တန်ត្រာမှာဒုက္ခပေးနိုင်တဲ့စကားတွေအတွေ့အကြုံတွေကြတော့နာလဲလာတယ်နာလဲနာတယ်ယူလဲယူတယ်ဦးဇင်းတို့ခြေထောက်နာတာမျိုးလက်နာတာမျိုးအဲ့ဒါနာတာပဲမမေ့တာကယူထားတာဒီတိုင်းပဲစိတ်နာတာမေ့လို့မရဘူးအဲ့ဒါနာလို့မမေ့တာယူထားတာ哦ဒီတိုင်းပဲမကောင်းတဲ့အရာတွေကိုစိတ်ထဲမှာနာကျင်ပြီးတော့မေ့လို့မရတယ်လို့ကောင်းတဲ့အရာကိုလည်းပဲစိတ်ထဲမှာနာပြီးတော့ယူထားရမယ်ယူထားရမယ်ဆိုသိမ်းထားတာပြောတာခိပြောတာသူအဲ့လိုမဟုတ်ဘူးအခု MP3 MP4 သို့မဟုတ် channel ကလာတဲ့တရားနာလိုက်တယ် TV page ပြောက် MP3 page ပြောက်အဲ့ဒါဆိုရင်ဘာဝနာဆိုတဲ့စကားနဲ့မကိုက်ဘူးဘာဝနာဆိုကုသိုလ်တိုးနေရမှာဒါဆိုကိုနာတဲ့တရားတစ်ခုဟာကိုကျင့်သုံးဖို့အတွက်ဖြစ်နေရမယ်ရှောင်ကျင်စရာလည်းဖြစ်မယ်စောင့်ကြည့်စရာလည်းဖြစ်မယ်ရှောင်ကျင်စရာဆိုပါဆိုပါဏာတိပါဒတတ္တဖြတ်တာနဲ့ပတ်သက်ပြီးနှိစ္စတာနဲ့ပတ်သက်ပြီးလူမှန်မလုပ်သင့်ဘူးဒါ humanity လေနာဟိပပစိတောပရူပဂါတိနာသမနောဟောတိပရံဝိထယံတောပရူပဂါတိသူများကိုတတ်ဖြတ်နှင်းဆက်နေတဲ့ပုဂ္ဂိုလ်နာပပစိတ
Pabisita lo piolo, miavo. Soroda, loba dota moha, kende pogo lo piolo, miavo. Now the minority brand wheat and do. Brand the mianrigo, wheat and do. Kaya pitting show chanida, pogoria, not the minor, Yen Jan de Bogorida, Mahopo. Tansuin, Dota never there be, loaded look alone the good at Joe Machines or theatre car. Sabido Bono. Dota appear McCavan, Dota pay now, choose that. Dota pay now, choose that the low. Mita one only choose that area. Macounda baby, count up and temple. Did I be Loba ye a Jua, Macounda Jew, Peter Sura, theatre chinga Sabido, Loba pay now, choose that. Loba pay now, choose that in, a loba, pay now, and low. Loba go pay now, choose up, pay now, choose and Loba, McCambu. Ada never amwa hore. Pinya mankan zoa tide poko ma lo naina. That's a go at the method when a down na de poko riga. Sound yan shao yan never there be. Sounds yago, sound nine on, shouts yago, shout nine on. Na ma the method when a bawana kudu to nida. Toromimiaro kudu. Do the Biomlam, do Biomlam the Bioma, they are not ave. Going to be food, shoot the car reborn, no? But the hour Biola do Navida Ibe. But I'll be joining the less in Bono, Biola de Diago. Through 10 theatre at the Eddie Diago, Pesiaro, Horesura that day. To 2 Sunday Ludy. Did Diago blue Chindon Mesura, do thing answer, told me you go. Did Diago blue Pesiaro, Hore, Bema, Hore, Elf Matare. Every matara damatavana, Tia Nara Mohobu Nashilo, Atangu, Jale Dab. Tia Nara, Tia Yaji, Sar. Out there, Tiaga, Aria people do it, a chicken Biorahama, Tutawa, Aria, Tha, Wako. Aria Tawako, Aria people do it. Tudawa, Natam Beare. Papilo Natam people do the lesson. Mama so. Mohaga Madade, Amoaga, a man being beat. Moha Mabarane, ways Piedoro. Think Hara, good way be a good way be, when you know that and Pada will now, Tabi Pandy Billy. Aja Amoha, a ways or ways and a ways. Una Gura Luedore. No? Mohaga a ways. Amoaga ways. Go low later, low the coone, but there be TV lower me. Plutida go, ways are Plumdida always are quarter lay, Dalidi Dinago. I don't do a bureau. Anya. Question is Tiame, Gudumali, Mumushi. Pina Male Mumushi. Kudu Lolo, Kudu Yadelo Didale, Pina the Mube. Dame Ara Tandra, Lojan, Pinyam. Good baby, a good baby, a chow, a chew, Janina Pidet, Pen soup, bada, nekanda, so there's a gaya, Kanda, Yazi de Yalondi, Tokajibe. Kanda Yam, Melo, Jet Yama, Doka, Kian, Pitesura, Thiman, Barley, neighbor another busy or hodo, neighbor a jow, the chamo, a real kitchen jow. I have the out Nava, Nabi. Tidi Jaja, Piensin Zaba, Pidoli, Jin Dona, Josaba. Diana Recama Mubo, no? Dana Gata Shide, Piago and Hobare. Dana Gata, Chanda in a Bogori, Tandrama, Chanda in a Bogori, Loa Mello. Tilagata, Tandrama, a pemajaj in a Bogori, Loa Mello. Tagagata, Dana Dila, Loda Bogori, Jame, a Jew. Eddie a John Jala a junior birthday, Piashinga, Kamana Adi Nawagata. Jala de Caesar Osa, Yala de Kanadi Adi Nawa Pieshide. A Pielo Pieshida Mohobo, a Pieshi 9 days old, Medina Pieshidara. Kuzino Kanayatare. Kumagonam Lobu Magona Jaro, Sega Odo Magon de say Polare. Kunema Simule, who so was Pipian de Gisari. Kudalo Dale Mohobu.
သူတို့ရခြင်းမရခြင်းကိုယ်နဲ့လည်းမဆိုင်ဘူးတဘာဝနဲ့ကြည့်မယ်ဆိုရင်မဆိုင်ဘူးသာပြောတာခန္ဓာရှိတဲ့ပုဂ္ဂိုလ်ကခန္ဓာကြားတော့မှနေတဲ့အတွက်အတန်ကြတော့ကိုမခံနိုင်ဘူးအဲကြောင့်ဘုရားကပိစုပါဒနဲ့ခန္ဓာဒုက္ခလို့ပြောတာကိုနဲ့ဆိုင်မဆိုင်တိုက်ရိုက်လာပတ်တဲ့အခါမှာကိုမှလောဘရှိရင်လောဘဖြစ်လိမ့်မယ်ဒေါသရှိရင်ဒေါသဖြစ်လိမ့်မယ်မောဟရှိရင်မောဟဖြစ်လိမ့်မယ်လောဘဒေါသမောဟဖြစ်နေတဲ့၍ဘတော်မှမငြင်းချမ်းဘူးအဲကြောင့်ဘုရားရှင်ကငြင်းချမ်းဖို့အတွက်သုတဝါငြင်းချမ်းစေတဲ့တရားကိုနားမယ်ဒါဆိုရင်ဒါနကထာလှူတန်းအောင်သင်ပေးတဲ့တရားမျိုးလဲနာယူရမယ်သီလကထာအပေတာစေနိုင်တဲ့အကျင့်ကိုဟောတဲ့တရားမျိုးလဲနာယူရမယ်ဒါနဲ့မလုံလောက်ဘူးကာမနံအာဒီနဝကထာလောကမှာနေသေးသေး၍လောကတရား၈ပါးနဲ့ကင်းနိုင်စွမ်းမရှိဘူးဆိုတာကိုသိတဲ့အချိန်ကစပြီးတော့လောကထဲမှာနေခြင်းစိတ်မရှိအောင်သို့မဟုတ်ခန္ဓာကိုအပြည့်မြင်တတ်အောင်အဲ့ဒီတရားလဲနာပေးရမယ်ဒါကြောင့်တောက်စတရားအဆုံးနာမှာပေါ့ဒါလည်းဟုတ်တာပဲလေဗျအစားတော့အဆုံးစားသေးတာပဲဟာတရားလည်းအဆုံးနာပေါ့ခက်တာအစားအဆုံးစားတဲ့အခါမှာဘယ်စားစရာကအရသာဘယ်လိုရှိတယ်လို့မှတ်ထားတဲ့ပုံကိုယ်တွေကတရားကိုအဆုံးနာပြီမဲ့ဘယ်တရားကဘယ်လိုကျင့်မဆိုမမှတ်ထားဘူးအဲ့ဒါအမှားတစ်ခုပဲအဲ့ဆိုနားတော့ရောင်လာမှာပေါ့နော်အဲ့ကြောင့်နားရောင်တယ်ဆိုတခြားမဟုတ်ဘူးပျော်တိုင်းယုံတာကြားတာပဲရှိတာလေကျင့်တာမှမရှိတာကြားတာပဲရှိတယ်သိတာမှမရှိတာပျော်တိုင်းယုံမှာပေါ့ဗေဒင်ဆိုတဲ့ယုံတာလက္ခဏာဆိုတဲ့ယုံတာပဲအိုးရရဆိုတဲ့ယုံတာပဲလောကမှာအဲ့ပုဂ္ဂိုလ်တွေများတယ်အဲ့ဒါနားရောင်တဲ့ပုဂ္ဂိုလ်တွေဟုတ်တာပေါ့နားရှိလို့ကြားတာအဲ့ကြောင့်ဓမ္မတဝနာတရားကိုနားယူခြင်းနာပိသားတရားကိုကျင့်သုံးဖို့အတွက်စိတ်ထဲမှာသိထားတာကိုမှဘာဝနာအဲ့လိုသိနေတဲ့ပုဂ္ဂိုလ်တွေတခြားပုဂ္ဂိုလ်မျိုးအမောဟပညာရှိတဲ့ပုဂ္ဂိုလ်တွေတဲ့နော်အဲ့ဆိုတရားကိုနာတတ်ပါစေပြီးတော့နံပါတ်3နံပါတ်3သူလည်းအမောဟပဲဓမ္မဒေသနာတရားဟောတာတရားဆွေးနွေးတယ်ဟောတာရဲ့ဟောတယ်ဆိုတော့ဘုန်းကြီးမို့လို့ပြောတာပါဗျလူဆိုပြောတာပါပဲဟောတယ်ဆိုတာစကားပြောတာပဲလေအဲ့ဆိုရင်တရားဆွေးနွေးတာပဲဖြစ်ဖြစ်တရားဟောတာပဲဖြစ်ဖြစ်ဓမ္မဒေသနာအဲ့ဒီမှာလေထူးထူးဆန်းဆန်းဒီမှာလည်းဓမ္မရှိတယ်ဒီမှာလည်းဓမ္မရှိတယ်သဝနာဆိုတာကကြားတာဒေသနာဆိုတာကပြောတာကြားတာပဲဖြစ်ဖြစ်ပြောတာပဲဖြစ်ဖြစ်မှန်နေရတယ်မှားနေလို့မရအောင်ဓမ္မတယ်လူတွေကလေကြားလဲကြားတယ်ပြောလဲပြောတယ်ဓမ္မမို့အာဓမ္မဘာပြောတာလဲဘာကြားတယ်ကိုကြိုက်တာကိုကြားတယ်ကိုကြိုက်တာကိုပြောတယ်ဓမ္မကကိုကြိုက်တာနဲ့မဆိုင်ဘူးမှန်ဖို့မှန်နေတာနဲ့ဆိုင်တယ်အဲလူတော်တော်များများတော့ဗျာကိုထင်ကိုပြောတာပဲဥစဉ်တို့တော်တော်တတိထားရတယ်တရားဟောတဲ့အခါမှာတကယ်ကဥစဉ်တို့ကတဆင့်ပြန်ပြောပြတာပါပဲတရားဟောတဲ့တရားကိုဟောတဲ့တရားမဟုတ်ဘူးဘယ်ကလာကိုဟောတတ်မှာတော့မလေးကိုဟောကိုသာဒီတရားဟောတတ်တယ်ဆိုကိုလည်းဘုရားဖြစ်နေရောပေါ့မဟောတတ်ဘူးစာရေးဖတ်ရတယ်ဟိုဖက်ဒီဖက်မနေ့ကလည်းဒီတရားဟောဖြစ်တာပေါ့နော်အဲ့ဒါလည်းဥစဉ်ပြန်ဖတ်ရတယ်မဖတ်လို့မရဘူးတကယ်တော့အရင်ကပင်းတော့စဉ်းစားတာတရားတစ်ပုဒ်တကယ်ဟောပြတော့တာတရားတစ်ပုဒ်အဲ့ဒါမျိုးဘယ်တရားပဲဖြစ်ဖြစ်ဖတ်ရတာကြီးပဲမဖတ်လို့မရအောင်ဘာဖြစ်လို့လဲကိုယ်ပိုင်မဟုတ်တာဖျားပိုင်တဲ့ပစ္စည်းဥစဉ်ကိုယူသုံးရတာလေအဲ့ကြောင့်ကိုကနေပြီးတော့ interpret ခေါ်မှာပေါ့နော်ဒီပြန်ပြီးတင်ပြတဲ့အခါမှာကိုယ့်ရဲ့ theory ထည့်ပြောလို့မရဘူးဖျားရဲ့ဓမ္မတိုင်ကိုပြောရတယ်ပုဂ္ဂလာမဟုတ်ဘူးနော်personal ဘယ်တော့မှထည့်မပြောရဘူးရလာမယ့်ရက်လက်ကောင်းတဲ့အကြောင်းကြောင့်ရလာမယ်ကောင်းတဲ့အကျိုးမကောင်းတဲ့အကြောင်းကြောင့်ရလာမယ်မကောင်းတဲ့အကျိုးအဲ့ဒါကိုပြောနိုင်ရမယ်ဒါကြောင့်ဘုန်းကြီးကဘဲမလိုက်အောင်ဘ
ုန်းကြီးဘယ်တော့မှပြင်လိုက်ရအောင်ဒါပေမဲ့အာဂတိတရား၄ပါးရှိတာဟုတ်ဗျအာဂတိတရား၄ပါးကိုဘုရားကဟောထားတာရှိပါတယ်အဲ့ဒီဟာမျိုးကြီးရောက်လာပြီဆိုရင်တရားဟောတာလည်းပဲဘယ်လိုက်တာမျိုးဖြစ်လာတတ်တယ်အာဂတိတရား၄ပါးကဒီစန္ဒာဂတိစန္ဒာအာဂတိဘာကိုစပြီးဆိုရင်လောဘချစ်လို့ကြိုက်လို့သဘောကျလို့သူ့လိုလိုက်ပြီးတော့လုပ်တဲ့အရာတွေမှားတာမှန်တာသူ့လို့မဟုတ်ဘူးကြိုက်တာမကြိုက်တာသူ့လို့ချစ်တာမချစ်တာသူ့လို့အဲ့ဒါမျိုးလုပ်တာကိုဘာခေါ်စန္ဒာဂတိလို့ခေါ်တယ်ပြီးတော့နံပါတ်2ဒေါသဂတိသူကတော့စန္ဒာဂတိနဲ့ဆန့်ကျင်ပဲလောဘကကြိုက်တယ်ဆိုရင်ဒေါသကမကြိုက်ဘူးမကြိုက်လို့မုန်းလို့အာဂတိလိုက်တယ်ပြီးတော့မောဟဂတိမသိလို့လုပ်တာအဲကြောင့်ကံမဆင်ခြင်မရှိဘူးလူတွေကပြောတယ်ဒီကမသိလို့လုပ်မိတာပါမသိလို့လုပ်တာကိုကအပြစ်ဘာဖြစ်လို့လဲသိအောင်လုပ်တယ်သိအောင်လုပ်ပိုင်ခွင့်ရှိရတဲ့နဲ့မှာမသိလို့လုပ်မိတယ်ဆိုရင်အာဂတိပဲတလွတ်လုပ်တယ်ခေါ်တာပြီးတော့နောက်ထပ်နံပါတ်4နံပါတ်4ဘေယဂတိသူကတော့ကြောက်ဖန်ခံမှာကြောက်တာတွေရာထုပြုံးမှာကြောက်တာတွေအဲ့ကြောက်တယ်ဆိုတဲ့စကားကြောင့်အမှန်ကိုအမှားအနေနဲ့လုပ်တဲ့ပုဂ္ဂိုလ်တွေဘေယဂတိခေါ်တယ်အမှန်ကိုအမှန်ပြောလို့မရတယ်လို့အမှားကိုအမှန်ပြောလို့မရဘူးလေအဲ့ဒါကြောင့်သူပြောတာဓမ္မတဝနာဓမ္မဒေသနာအဲ့ဒါတွေမှန်ကန်ချက်ရှိမရှိနောက်ထပ်တစ်ခုလာမယ်နောက်တစ်ခုကြံသေးတယ်မပြီးသေးဘူးပါဝနာဟုတ်ပြီနော်ဒါဆိုရင်တရားဟောတဲ့အခါမှာလည်းပဲဒီတိုင်းပဲကိုယ်ကိုဒုက္ခပေးမှစိုးလို့ကြောက်ပြီးတော့အာဂတိလိုက်ပြီးဟောရင်မှားရောမဟောတာအကောင်းဆုံးပဲကြောက်ပြီးလဲမဟောမိစေနဲ့မသိလို့လဲမဟောမိစေနဲ့ဒေါသဖြစ်လို့လဲမဟောမိစေနဲ့ဒါဘုန်းကြီးမို့လို့ပြောတာပါလူစကားဆိုရင်ကြောက်ပြီးလဲမလုံးနဲ့မပြောနဲ့မသိပဲလဲမလုံးနဲ့မပြောနဲ့ပြီးတော့မကြိုက်လို့လဲမလုံးနဲ့မပြောနဲ့ကြိုက်လို့လဲမလုံးနဲ့မပြောနဲ့မှန်တာကိုပဲလုပ်မှန်တာကိုပဲပြောလုံးရှင်မို့လားလုံးရှင်မလုံးနဲ့မပြောချင်လားမပြောနဲ့မသိလို့လားမပြောနဲ့ရှင်းရှင်းလေးပြောလဲပြောသေးတယ်မှားလဲမှားသေးတယ်ဆိုရင်မဟုတ်ဘူးလေအဲ့ဒါကြောင့်ဆိုတော့တရားဟောတာပဲဖြစ်ဖြစ်စကားပြောတာပဲဖြစ်ဖြစ်အာဂတိ၄ပါးထဲကတစ်ခုခုညိနေတတ်တယ်တဲ့အဲ့ဒါကြောင့်ကြောက်ရင်မပြောနဲ့လေဟုတ်ပြီနော်အဲ့ဒါဓမ္မဒေသနာဓမ္မဒေသနာမှာလည်းပဲတရားဟောတဲ့ပုဂ္ဂိုလ်တွေကကုသိုလ်ကိုတိုးအောင်ဟောရတယ်တနည်းပြောဆိုရင်အတိပွားအောင်ဟောပြရတယ်အဲ့ဆိုရင်သင်္ကန်းစာရအောင်ပေါ့နော်အတူယူတတ်အောင်ဟောပြရတယ်အကျက်သက်ဟောလို့မရဘူးအကျင့်လေးပါရတယ်ဘုရားဟောတာသိပ်ပါဏတ်တာဗျပထမဆုံးကအကြိုက်လေးကိုဟောလိုက်တယ်ဒါနကထာလူကချမ်းသာတာလူကျင်တယ်လေအေးလုံးချမ်းသာမှာကွာအဲ့လိုလုပ်တဲ့တွေချမ်းသာမကဘူးနော်အပယ်ကပါလောအောင်မှာလူတွေကအပယ်မကြခြင်းဘူးလေချမ်းသာခြင်းတယ်အဲ့လိုပျော်နေတော့ကာလမှာနောက်ထပ်မဲလုံးတစ်ခုပေးတယ်တက္ကကထာဒါမျိုးကိုလုပ်တဲ့ပုံကိုယ်တွေကနတ်ပြည်ရောက်တာနော်ပိုကြိုက်တာပေါ့အဲ့လိုမျိုးနတ်ပြည်ရောက်တာနဲ့ပတ်သက်ပြီးကြိုက်နေတဲ့အချိန်မှာပဲတရားပေါ်မှာစီးဝင်သွားပြီပေါ့နော်စိတ်ကအဲ့ချိန်မှာကာမနံအာရိနဝရူပယုံတတ္တကဏရတဖောထပေါင်းဆိုအာယုံ၅ပါးသည်မမောစရာမရှိဘူးနော်ဒုက္ခတွေပြည့်နေတယ်ကိုလိုချင်တာမရရင်လိုချင်တာမရရင်မလိုချင်တာရရင်မြင်ရင်တာမမြင်ရရင်မမြင်ရင်တာမြင်ရရင်ကံကြည့်ဘလောက်ချမ်းသာတယ်ပြောပစ္စည်းဝယ်ခြင်းတယ်ပိုက်ဆံရှိတယ်ပစ္စည်းမရှိတယ်ဒုက္ခအခုစီပြတ်တော့မယ်
哦，比西边都没说，刚是的不过了，easy 过人，帮不怎么路，咱晓得哩，哦，worry 啦啦不对嘞，刚是的不过嘞，强大的哩，该不路嘞，这个强大的啦，咱就不能嘛个，白山树吧，有的个多呀老来呀来啊，高位吧，哦，他用那些别的不喏，白山树比高位比没路，高边嘛喏，西边都高要嘛喏，太标了，高位人谁没知道。看哪里的တိုင်းပဲအဲ့လိုတရားဟောတဲ့အခါမှာနံပါတ်1လူတွေလောဘနဲ့ပတ်သက်ပြီးနားလည်ဖို့အတွက်ဟောပြရတယ်လို့အဲ့ဒီလောဘကိုတတ်ဖို့အတွက်ဒါနလုံနည်းကိုသင်ပေးရတယ်သင်ပေးခဲ့ပြီးပါပြီပြီးတော့နောက်တစ်ဆင့်ဒေါသကိုတတ်ဖို့အတွက်သီလမြန်ကျင့်အောင်ပြောပြရတယ်အဲ့လိုသီလကျင့်တဲ့အတွက်ရလာမယ့်ကြိုးကိုလည်းကိုကသင်ပေးရတယ်သင်ပေးခဲ့ပြီးပြီဒါနဲ့မလုံလောက်ဘူးဒါနသီလနဲ့မလုံလောက်ဘူးဘာဝနာခေါ်တဲ့အမောကပညာရှိရတယ်ပညာသာမရှိဘူးဆိုရင်လောက်တဲ့အလုပ်အလုံးကမမြဲဘူးဘာနဲ့တလို့ဆိုတော့ပညာမတတ်ဘဲနဲ့စီစဉ်ကိုရှာဖွေတာနဲ့တူတူပဲပညာတတ်တဲ့ပုဂ္ဂိုလ်ကျတော့စီစဉ်နေကြတယ်ရလာတဲ့ပစ္စည်းကိုစီစဉ်နေကြခွဲသုံးတယ်ပညာမတတ်တဲ့ပုဂ္ဂိုလ်ကရအောင်ရှာတယ်ကိုအောင်သုံးတယ်အဲကြောင့်ပညာတတ်ခြင်းမတတ်ခြင်းအလည်းပဲလူတယောက်ကိုဆင်းရဲမြန်ခြင်းချမ်းသာတူခြင်းကွာသွားတယ်လို့ပဲအမောခေါ်တဲ့ပညာပါတဲ့ပုဂ္ဂိုလ်ကဒါနလုပ်တဲ့အခါသီလဆောက်တဲ့အခါမှာဘယ်လိုလုပ်ရမလဲဆိုတာသိအောင်လုပ်ရတယ်တဲ့ဦးဇင်းတော်တို့ကဓမ္မဒေသနာပြောပြီးပြီတော်တော်ကြာသွားပြီဗျဒါနကထာဒါနဘယ်လိုလုပ်ပြောခဲ့ပြီးပြီသီလကထာသီလဘယ်လိုဆောက်ရမလဲပြောခဲ့ပြီးပြီအလောဘဟိအဒေါသဟိမှာပြောခဲ့ပြီးပြီအခုအမောဟဟိရောက်နေပြီဒါဆိုရင်ကိုပြောတဲ့စကားတစ်ခုကတေအပဲလွတ်စီရမယ်နှစ်နိဗ္ဗာန်ရစီရမယ်အဲ့ဒီအကြောင်းတရားနှစ်ပါးမပါဘဲနဲ့တရားဟောလို့အဆင်မပြေဘူးအဲ့ဒါနောက်တစ်ခုလာမယ်နံပါတ်4သူကဒီကပဲဒိဋ္ဌိဇုကမ္မဒိဋ္ဌိဥဇုကမ္မစကားသုံးခုရှိတယ်ဒိဋ္ဌိဥဇုကမ္မကမ္မဆိုအလုံးသိပြီသားအလုပ်ပဲအလုပ်ဆိုရင်ပြောတာလည်းလုပ်ပဲလုပ်တာလည်းလုပ်ပဲတွေးတာလည်းလုပ်ပဲအဲကြောင့်ကာယကံဝစီကံမနောကံလို့ခေါ်တယ်ဥစုတဲ့ဖြောင်းပြောတာဥစုဆိုဖြောင်းတာဒိဋ္ဌိကလူတွေပြောရင်တော့အယူပေါ့နော်တကယ်တော့အသိကဖြောင်းသွားရင်အလုပ်ကမှန်သွားတာဒါဆိုရင်ဦးဇင်းတို့ပြန်စစ်ဖို့လိုပြီဒါနလောက်ခဲ့တာတွေသီလဆောက်တည်ခဲ့တာတွေဘာဝနာပွားတာတွေတကယ်ဒိဋ္ဌိစုကံမှာဟုတ်ကောဟုတ်ရလားပြန်စစ်မယ်လောက်ခဲ့ဖို့တယ်နော်နောင်ဒါမျိုးမလုပ်ဖို့အတွက်အခုဦးဇင်းတို့အသိပေးလိုက်တာပဲလောက်ပြီးဆိုရင်လွဲနေတဲ့ခါမှာအသိမပါတဲ့အတွက်အကျိုးကမမြဲဘူးအကျိုးမမြဲရင်လေတိတ်ပင်ပန်းတာပဲအခုဒီဘဝမှာအကျိုးကမမြဲတော့လေဆင်းရဲတယ်ချမ်းသာလို့ရဘယ်တော့ပင်ပန်းလဲချမ်းသာလို့စရာမလိုဘူးတရားပဲကျင်းရမယ်ဆိုရင်ဘယ်တော့ကောင်းမလဲကိုတရားကျင့်ဖို့တော့လဲကြိုးစားရတာအမျိုးမျိုးပင်ပန်းသလားမမင်းနဲ့ကြည့်စို့ဒိဋ္ဌိဇုကံမှာအသိရှေးတန်းတင်ပြီးမှအလုပ်ကိုလုပ်တာတဲ့အဲဆိုရင်စကားဆိုရင်လည်းပဲအသိပါမှပြောတယ်တဲ့အလုပ်ဆိုရင်လည်းအသိပါမှလုပ်တယ်တဲ့တွေးရင်လည်းအသိပါမှတွေးတယ်တဲ့အဲဆိုရင်ကြည့်မယ်ဒါနလုပ်တဲ့ပုံကိုယ်တွေဒိဋ္ဌိစုကံမှာဖြစ်ခဲ့ရလားပြန်ကြည့်မယ်ဒီဒါနနဲ့ဒီလားဒိဋ္ဌိစုကံမှာဘာကိုပူရပြလဲဆိုရင်သမ္မာဒိဋ္ဌိသမ္မာဒိဋ္ဌိကိုပူစားပြတယ်အဲဒါကြောင့်ဦးဇင်းတို့ဒီသမ္မာဒိဋ္ဌိလေးကိုဦးဇင်းပြောပြမယ်လောကီလောကုပေါ့နော်အဲ့ဒါမပြောခင်ဦးဇင်းတို့ analyze ပြန်လုပ်မယ်လောကဘုဒ္ဓကုသိုလ်တွေရှိတယ်လုံဆက်ကုသိုလ်တွေရှိတယ်လုံမဲ့ကုသိုလ်တွေရှိတယ်အဲ့ဒီကုသိုလ်တွေမှာဒါနပါတယ်သီလပါတယ်ဘာဝနာပါတယ်အဲ့ဒီဒါနသီလဘာဝနာတွေဒိဋ္ဌိစုကံမှာဖြစ်လားမဖြစ်လားကြည့်အောင်ဒါနလှူဒန်းပေးကံတယ်ဘာကြောင့်လှူတာလဲပြန်မေးဖို့လိုတယ်ဦးဇင်းတို့တွေးဖို့သလားဆိုရင်
先嘛叫，录家的，多少面的代面，多少面，大家我录看蛮多嘛个啊，没事了没录了没事，ဒီဘဝဆင်းရဲနေတာဒီအတိတ်ကဒါနမပါလို့ဆင်းရဲတာဒါကြောင့်မို့နောက်ဘဝချမ်းသာဖို့တဲ့ဒီနေ့ဒီဘဝဒါနလုပ်တယ်ပြောသူပဲဖြစ်ဖြစ်ကြားသူပဲဖြစ်ဖြစ်ပြောသူကဒေသနာကြားသူကပဝနာဒေတိစုကမှာရှိမရှိကြည့်ဖို့အဲ့ဆိုရင်ဆင်းတဲ့ပုဂ္ဂိုလ်တွေကဘလို့မြင်သွားလဲဆိုရင်အေးငါအတိတ်ကဒါနသိနေခဲ့တာလေအမေအဲ့လိုတွေ့တာအဲ့လိုမျိုးဘယ်သူပြောလဲသန္တနာတစ်လျှောက်လုံးစလို့လာခဲ့တာဒါနလုံးဝမလုပ်ပဲနဲ့ဘဝတွေဒီတိုင်းဖြတ်တန်းခဲ့လို့လားမေ့ကြည့်ပါလားဗုဒ္ဓဘာသာဖြစ်ခြင်းမဖြစ်ခြင်းနဲ့မဆိုင်ဘူးတော့ဒါနလောက်တာဝိပဿနာရေဆိုတာဘုရားပွင့်မှဝိပဿနာဆိုတာကြာဘူးတာဘုရားပွင့်မှမပွင့်ဒါနရှိတယ်သီလရှိတယ်သမထရှိတယ်သမထရှိလို့မြမပြည့်20ပေါ့မလီအပယ်၄ပါးတဲ့ကိုများသေးတယ်အပယ်က၄ပုံတယ်မြမပြည့်20ရှိတယ်အဲ့20ကဘုရားပွင့်မှပေါ်တာမဟုတ်ဘူးလေဘုရားပွင့်မပွင့်ရှိနေပြီသားအဲ့ဒါကြည့်တော့ဖြစ်တရားကျင့်တဲ့ပုဂ္ဂိုလ်တွေဘုရားမပွင့်လည်းရှိတယ်ဒါနလုပ်တဲ့ပုဂ္ဂိုလ်တွေဘုရားမပွင့်လည်းရှိတယ်သီလဆောက်တဲ့ပုဂ္ဂိုလ်တွေဘုရားမပွင့်လည်းရှိတယ်တနည်းအားဖြင့်ပြောမယ်ဆိုရင်သာသနာနဲ့ပတ်သက်ပြီးမသိတဲ့ပုဂ္ဂိုလ်လည်းလောကမှာချမ်းသာတယ်သာသနာနဲ့ပတ်သက်ပြီးမသိတဲ့ပုဂ္ဂိုလ်တွေလောကမှာချမ်းသာပြီးအသက်ရှိတယ်ကိုယ့်ထက်ကိုအသက်ရှိသေးတယ်ဘယ်လိုလုပ်မလဲဒါကြောင့်ဒိဋ္ဌိစုခံမှာဖြစ်ဖို့တိတ်လိုအပ်တယ်ဒါကိုပြောတာတခြားကြောင့်မဟုတ်ဘူးတန်တရာတစ်လျှောက်လုံးမစင်ရဖို့တန်တရာတစ်လျှောက်လုံးအပယ်မကျဖို့ပဲအာရှင်မြတ်ဒီကနိဗ္ဗာန်သွားမှာအဲ့ဒါဆိုမတတ်နိုင်ဘူးလေနောက်ဘဝနိဗ္ဗာန်သွားမယ်ဆိုရင်ကိစ္စမရှိဘူးဒါဆိုလို့နည်းနည်းလေး analyze လုပ်ကြည့်အောင်ဒါနနဲ့လို့မွဲတဲ့ဆိုတဲ့စကားအပြေဝမှန်သလားဆိုတာကိုဒါနဲ့ပြန်တက်ကြည့်မယ်ဦးဇင်းတို့အမြဲတမ်းပြောလို့ရှိတဲ့ဝတ္ထုတစ်ခုရှိပါတယ်မဟာနာရဒဇတ်ဆိုတာမဟာနာရဒဇတ်မှာဘယင်ကြီးကအစကတော့အယူမှန်တယ်ဒါပေမဲ့နောက်ပိုင်းမှာအယူမှားသွားတယ်ဘာဖြစ်လို့လဲဆိုတော့ဆရာတယောက်စီကိုသွားကိုးကွယ်တဲ့ချိန်မှာဆရာကတလွဲပြောလိုက်တာတလွဲပြောတာကိုကြိုက်သွားတာသူထောက်ခံတာက2ယောက်တယောက်ကစစ်သူကြီးနာမည်လေးမှတ်မယ်မစံလို့ပါဘူးရေးပြီးလဲမေ့မှာပဲမထူးစစ်သူကြီးဟာစစ်သူကြီးအာလာတာနောက်တစ်ယောက်ကြည့်မယ်ကျွန်းသူနာမည်ကဘီစကတဲ့အဲ့ရပါတယ်တယောက်ကစစ်သူကြီးတယောက်ကကျွန်းဘေးမှာနော်ဒီနှစ်ယောက်စလုံးကထောက်ခံတယ်ဘာလို့လဲဆိုတော့တရားသွားနာတဲ့ချိန်မှာတရားဟောတဲ့ပုဂ္ဂိုလ်ကပြောလို့ကုသိုလ်ရဲ့အကျိုးဆိုတာလည်းမရှိဘူးတဲ့အကုသိုလ်အကျိုးဆိုတာလည်းမရှိဘူးတဲ့ဒီနှစ်ယောက်ထောက်ခံတယ်ဘာဖြစ်လို့လဲတိအလာတဲ့စစ်သူကြီးကအကုသိုလ်လုပ်ခဲ့တယ်မြင်တယ်နော်မမြင်တော့လဲမှတ်ပေါ့ပိစကကြုံကကုသိုလ်လုပ်ခဲ့တယ်ဟုတ်ပြီနော်ကြည့်အောင်တို့နှစ်ယောက်ရဲ့ဇလံလေးပေါ့အလာတဲ့စစ်သူကြီးကထောက်ခံလိုက်တယ်ဟာဆရာကြီးပြောတဲ့စကားသိမှန်တာပဲအကုသိုလ်ရဲ့အကျိုးဆိုတာမရှိတာလုံးဝသိကြတယ်တဲ့တကယ်လို့သာအကုသိုလ်အကျိုးရှိခဲ့မဲ့ဆိုရင်သူဟာအတိတ်ဘဝတော့ကနွားတသမဖြစ်ခဲ့တယ်နွားတသမဖြစ်တယ်ဆိုတော့လူတွေကဘာပဲပြောလေနွားတတ်တဲ့ဆိုတာကောင်းတယ်လို့ဘယ်သူမှမပြောဘူးမကောင်းတယ်လို့ကျုပ်တက်လုံးနွားတတ်လာတာဗျာဟောအခုလူပြန်ဖြစ်တော့ဗျာစစ်သူကြီးဖြစ်တယ်တဲ့အဲဆိုရင်မကောင်းတဲ့အကုသိုလ်အကျိုးဆိုတာမရှိဘူးလို့ထောက်ခံတာနောက်တစ်ယောက်ထောက်ခံတာကကောင်းတဲ့ကုသိုလ်အကျိုးဆိုတာမရှိဘူးတဲ့ဘာဖြစ်လို့ဆိုတော့ဒီဘိဇကကျွန်းဟာကျွန်းမဖြစ်ခင်ဘဝမှာတည်းနေရာလေးစေသူကြီးမဖြစ်ခင်နွားတာတမဒီအကုသိုလ်လုပ်တာနွားတာတမ
ကျွန်မဖြစ်ခင်တထေတာမန်တထေမို့တရားတရားကောင်းတဲ့တထေလူတွေကိုသိလှူတာပဲလူတွေကိုလှူတဲ့ဆိုတခြားမဟုတ်ဘူးသူနဲ့ပြောတန်ကြရလေလှူရင်ချမ်းသာတယ်ဒီစည်းစုကမှပါတာပြင်ဖို့ဒိဋ္ဌိကအတိဥစုကဖြောင်းမှန်းပြီးတော့ကမ္မလုံမှာအတိမှန်ပြီးလုံမှာဘဝကကောင်းတာဆိုလိုတာအမောဟခေါ်တယ်လူတွေတော်တော်များများဒါနလုပ်ကြတယ်ဗျဒီတစ်ထည့်ပြန်ကြည့်တစ်သက်လုံးကုသိုလ်လုပ်ခဲ့တာဟောဒီဘဝသေပြီးတဲ့နောက်မှာလာဖြစ်တာကျွန်ဘဝမချဘူးနော်ဘဝမချဘူးခါတဲ့ဘဝတန်းရတာနောက်တာသမသေးစစ်တကြီးဖြစ်တစ်ထည့်သေးကျွန်ဖြစ်ဒီစိလဲပြီမလဲဘူးဒီပုဂ္ဂိုလ်တွေကမမြင်တဲ့ပုဂ္ဂိုလ်တွေမြင်တဲ့ပုဂ္ဂိုလ်တွေပြောနေတာလေအတိတ်ကိုပြန်မြင်ပြီးပြောနေတာဇာတိတဉာဏ်လို့ခေါ်တယ်ဒါပေမဲ့သူတို့မမြင်နေတာကံအကုသိုလ်လည်းကံပဲကုသိုလ်လည်းကံပဲဒါဆိုရှင်ဗျာအကုသိုလ်ကမကောင်းတဲ့အကျိုးပေးရမှာပေါ့ကုသိုလ်ကကောင်းတဲ့အကျိုးပေးရမှာပေါ့မှန်တယ်အဲ့ဒါကံကိုနားမလဲလို့အကုသိုလ်ကမကောင်းတဲ့အကျိုးပေးတာမှန်တယ်မငြင်းဘူးကုသိုလ်တွေကောင်းတဲ့အကျိုးပေးတာမှန်တယ်မငြင်းဘူးဘယ်ချိန်ဘယ်ပုံစံနဲ့ပေးမယ်ဆိုတာကံတဲ့ချက်ရှိပြီသားကရုကံခေါ်တဲ့ဇိုက်ပင်ရင်ရထားတာမဟုတ်ရင်ဒီပုဂ္ဂိုလ်ပြမဖြစ်ကိုဖြစ်မယ်လို့ပြောလို့မရအောင်ဒီတိုင်းပဲအမေအဖေပြီးရင်ယဟန္တာပြီးတော့သံဃာကိုကိုယ်အောင်လုပ်တာပြီးတော့ဖျားကိုသွေးစေးတက်အောင်လုပ်တာဒီ5ခုကံထက်ကတဘာဘာမကျွလွန်ထားရင်ဒီပုဂ္ဂိုလ်ဒီအပယ်ကြောက်ကိုကြမယ်လို့ဘယ်သူမှအမောက်ခံဘူးကံရောအမောက်ခံဘူးအဲ့ကံတင်မှုသိတယ်ဒါပေမဲ့ဆိုတော့ကုသိုလ်ကောင်းတဲ့ကြိုးပေးတယ်အကုသိုလ်မကောင်းတဲ့ကြိုးပေးတယ်အပေါ်ယံပဲသိတာဒိဋ္ဌိဥစုအတိအပြေဝရှိတာမဟုတ်ဘူးအတိအပြေဝရှိရင်ဘာဖြစ်လဲဘာဝနာတဲ့ဘယ်တော့မှအကုသိုလ်မဖြစ်ဘူးတဲ့ကုသိုလ်ပဲထပ်ဖြစ်တာတဲ့အခုကြည့်လောက်ခဲ့တဲ့ကုသိုလ်တွေကသူ့ကိုကြုံဖြစ်စေတယ်ပေါ့လေတကယ်ကုသိုလ်ကကြုံဖြစ်စေတာမဟုတ်ဘူးအကုသိုလ်ကပဲသူ့ဘဝနေစေတာလေဒါပေမဲ့သူမြင်တာကကုသိုလ်လုပ်ခဲ့တာမြင်တာကိုသူတို့နှစ်ယောက်ရဲ့ကံကြမ္မာကိုပြန်ပြီးဖြည့်ရှင်းပေးထားတယ်နွားသားသမားတွေလူတတ်တာမဟုတ်ဘူးပြိဿံတတ်တာအရှင်ရပါဏာတိပါဒပဲအကုသိုလ်ကံလေတူတူပဲပေါ်ဆိုမှန်တယ်ဒါမှကွာတာပါဆိုတော့လူကသီလရှိတယ်ပြိဿံသီလမရှိဘူးသီလမရှိတဲ့တို့ကတတ်တဲ့ခါမှာအကုသိုလ်ကံပြောသလောက်မကြည့်ဘူးပြီးတော့တစ်ထေကုသိုလ်လုပ်ခဲ့တယ်ဒါနရလုပ်တယ်သာသနာ့ဘကာလမှာသံဃာဆိုတာမရှိဘူးလေတွေးကြရလူတွေကိုကြွေးမွေးပေးကမ်းခက်တာဖြစ်တဲ့တော့ကုသိုလ်ကံလည်းအာမကောင်းဘူးသူတို့နှစ်ယောက်ရဲ့ကံကိုပြောင်းပြန်လုပ်ပြတာကအပရာပရိယဝိရိယကံလို့ခေါ်တယ်အတိတ်ဘဝပေါင်းများစွာကလုပ်ခဲ့တဲ့ကံသူဒီဘာဖြစ်လို့စစ်သူကြီးဖြစ်တာလဲဆိုတော့နွားသာသမဘဝနဲ့ဘဝအဆုံးသတ်ဖို့အတွက်သေခါနိကာလရောက်တဲ့အခါမှာဖျားကိုအနောဇာပန်းကုန်းနဲ့လှူဒန်းခဲ့တဲ့ဒါနကုသိုလ်ရဲ့ကံကနမိတ်နေနဲ့ထင်လာတာတဲ့နမိတ်နေနဲ့ထင်လာတော့ဘာဖြစ်လဲကုသိုလ်ကံအကျိုးပေးတာပေါ့အဲ့ဒါအာသံနကံလို့ခေါ်တယ်သေခါနိမှာပေါ်တာကိုမသိဘူးလေဒါဆိုရှင်များရဲ့ဒီကိုကုသိုလ်လုပ်တာအမကူရတော့ဘူးလားအဲ့မျိုးလာအောင်ပါဒီမကြည့်အတိမှန်ကန်စွာရှိအောင်ကြိုးစားပါအတိရှိပြီးမှလုပ်ပါဘယ်တော့မှမမှားဘူးအခုကမှားတာတခြားမဟုတ်ဘူးအတိမရှိပဲလုပ်ခဲ့လို့ဟုတ်ပြီစစ်သူကြီးဘာကြောင့်ဖြစ်တာလဲဆိုတော့အတိတ်ဘဝတစ်ခုတော့ကဖះနဲ့တွေ့တဲ့ခါမှာဖះကိုအနောဇာပန်းကုန်းနဲ့လှူခဲ့ဖို့တဲ့ကုသိုလ်ကံကသေခါနေ့မှာပေါ်ခဲ့တဲ့အတွက်အာသနကံနေနဲ့အကျိုးပေးလိုက်လို့သူဒီစစ်သူကြီးဖြစ်တာကျွန်ဘာကြောင့်ဖြစ်တာလဲဒီတော့ကုသိုလ်လောဘတာနဲ့မှန်တယ်လေကုသိုလ်ဟာဇံကုသိုလ်မဟုတ်ဘူးလေကံကုသိုလ်လေကံအချင်းမျိုးပြောင်းလဲနိုင်တယ်ဆိုမမေ့နဲ့တော့အဲကြောင့်ဒီဘဝမှာတရားကိုမြင်မြင်ကျင့်ပါလို့ပြောတာပြောင်းလဲလို့မရအောင်ခိုင်မာတဲ့ကံကြတော့ဇံရဲ့မဲ့ရဲ့ပဲရှိတယ်ကြည့်အောင်ဒီတစ်ထည်တတိဘဝတော့ကဒါနကုသိုလ်ကိုသိအောင်လုပ်တာပဲဒါပေမဲ့ဒီဘဝမှာကျွံပြစ်တယ်
Dana Mloka Jumpidala. Lolomle. A you mammas in it, or you mammas in it. Pamadromia, the one seeing it at the one jumping it at the one they journeyed at the candidate at the Walutina, Mohobu, Adanaga Broma Mamine, bit of appropriate Renaga Broma Mamine. I look can I bet the TTJ didn't Yango, they teach Zukamalokoi. Adanevia. To a papilo, Jumpidales or a pitching and beat it tema. To her lebe. Manga Matakoshi. For the Kuma, to a noir town not pity. Can so you know, Indian Hanima, Noah, Biao, yo. No Biao, Leshara, Shalom Madu. Shalom Madu, Donna Twelly, Shalom Madu, Donna Twelly, Elo Donna 20 day chain it. Make and then be gone it, what do that? I'm a miss Ila, Mammy Lady, Yana the pan and tree. Yana the ban Mira Bo, a Kulumi Bolly, Moby Blue Dwamley, Tojan Lanzoman Bida. Obey let good what a land sheet, Moby send a land sheet. To Tojan Lanzon do I saw me out. You the name people. Shimiano, thing I will be grown as she the book, grown don't the book. John Lewis got in Yarabe. Go look at it. Big Billy, but pay Matine, he too, a mere. Tell me at the bomb day. And I would be at 10 dearly, can Obama Omini, Lojara, take the number gone, a good only Jara. Mapune, Eddie, the change him, I can be him, nothing near Mamma. Dilly, the number of Lagon, I think I'm machine and loader. Eddie, located can, Jagabi, Davi met D1 that he wanted located Dana Kudu Kanga, Tila Arnett, Pogo Driboma, located Camp Peter. Eddie can Flamovido. A day Boaga located Jokedes, Zaga, Kanga. When I did to a jump hit, can go and man, Dana can do Lupida. Dana can do Pilama. That's a kind of John, seeing Dana Nelula. I don't know. They have a people, no? Dana de la Pauna and Boba Fambia. Deti Zukama. Who go to look at Chimaroma, Palati TV look at the lay. TV Lokama are say nega can meet. Eddie can meet a being Papilazan, Guru can count Lara. Adama data dama, Tiwama Jubime, Tomo Ubabiza, Dudia Boma Jubime. Eluma Mobene, Panamaboa, Dudia Boma, Jubin and the Camugum Lotaji, Apra Bria, a John Tysama, Jubimacania, Pionida. I may go, they team Gene. Not deacon the could have looked at him can a Nyai look at no. Can a Nyai look at a pitted way, land in Nyai Lube. A good hold of missing the land in the Livertina. Matinevio can Kamani make Kadini maiden and made Don Shiba. Can look at again. Kudoshime, Agudoshime. But one look at Kumtibu. Raja Tija on the woman, the Amia Jimba Lubiola. I look at Tim Wusu in a good one, Yevum Levu. The woman loaded good te, I take a loaded good one, are going. I take a look at Agudo are gone, the woman loaded good Joto do John Pitt see. I take a look at a good one, are gone, the woman located Agudo Joe will do, Situji, she said, Tabi. And I don't know one. A deep man gamma can on Bacon up, Joe beat it was in the Tigo Diame. Hobby was in the Dana. I do the Divi Dabe. Chanda Zid. Chanda Jin Lo Dana Lodana. Somehow see Doka Tat Joma Solo Dana Lodana. So Kanda Dokam Jomu. Aja Lobago Tapodwe Dana Lotelo. See the Pogo Ma Dana Lodakama Lobakin. Did I met the last of the Kama, Dodakin, Chia Omia, you know. Megan Shepan was in Jimmy, no? Olympian Piaman, no? Was in a loaded Dana, Dila, Bauna Dema, the Jizugama Hore, Mangan and the Pala, so I was in Tiguchiame. Did the chair in Jizome. They are Tina baby, they are not a baby, Pido, they are Hora baby,
ဒါနာလောက်တာပဲဖြစ်သီလစောင့်တည်တာပဲဖြစ်မှန်ကန်မှုရှိရလားအမှန်လောက်ပေမဲ့မှန်ခြင်းမှမှန်နေတာနော်အလောက်ကမှန်တယ်စိတ်ကမမှန်ဘူးဥစ္စာအလောလဲမှန်ရမယ်စိတ်လဲမှန်ရမယ်အဲကြောင့်သစိတ်တပရိယောတပနစိတ်ထားဖြူစင်ရမယ်လို့ပြောတာကန့်ချအောင်ပြောနေတာကြားပါတယ်နော်အဲဆိုရင်မဂ်ကင်၈ပါးကိုပြောမယ်မဂ်ကင်၈ပါးက2မျိုးရှိပါတယ်လောကီမဂ်ကင်ရဲ့လောကုတ္တရာမဂ်ကင်လောကီမဂ်ကင်ကတော့ဗျာနံပါတ်1အပယ်မကျစေရဘူးနံပါတ်2လူနဲ့ပြမဖြစ်စေရမယ်လောကုတ္တရာမဂ်ကင်ကတော့နံပါတ်1အနည်းဆုံးကတော့သောတာပန်ဖြစ်စေရမယ်အများဆုံးကယန္တာဖြစ်စေမယ်တန္တရာဓမ္မမလဲစေဘူးနိဗ္ဗာန်ရောက်စေတယ်တဲ့အဲဆိုရင်အဲ့ဒီမဂ်ကင်၈ပါးကိုသိပြီးမှလောက်တဲ့အလုပ်ကိုဒိဋ္ဌိစုကမ္မခေါ်တယ်အခုပထမဆုံးလောကီကိုကြည့်မယ်ဒီဒိဋ္ဌိကြည့်ပြီးတော့လေဒီနေ့သင်္နာမှာဟောလာမသိဘူးနေ့နေ့သင်ထားတာမသိဖြုံးပါပြင်းမှုဒီနဲ့ထားအောင်မဂ်ကင်ရှိပါမဂ်ကဆိုလမ်းဟုတ်ပြီနော်ကြည့်အောင်တဲ့တမ္မာဒိဋ္ဌိတမ္မာပါလာတယ်ဒိဋ္ဌိကအယူပြောတယ်သို့မဟုတ်အတိပြောတယ်ဘယ်လိုပြောမှန်ကန်တဲ့အတိလောကီလောကိုကိုကြည့်မယ်လောကီလောကတမ္မာဒိဋ္ဌိကလောကီနေနဲ့ကြည့်မယ်ဆိုရင်ကုသိုလ်အကုသိုလ်ကုသိုလ်သည်ကောင်းတဲ့အကျိုးပေးပါတယ်အကုသိုလ်သည်မကောင်းတဲ့အကျိုးပေးပါတယ်ဒါအကျဉ်းစားသိတယ်ဟုတ်ပြီနော်အဲ့ဒီအသိထဲမှာဥစ္စာတော့အခုသိထားတဲ့အတိုင်းပေါ့နော်ကုသိုလ်ကိုကြည့်မယ်ဒါနရှိမယ်သီလရှိမယ်ဘာဝနာရှိမယ်ဟုတ်ပြီနော်ဒါနကချမ်းသာမယ်ပေါ့သီလကအပယ်ပိတ်မယ်ပေါ့ဘာဝနာကစိတ်ချမ်းသာမယ်ပေါ့လေဒါလောကီဒါလောကုတ္တရာမဟုတ်ဘူးဘာဖြစ်လို့လဲဘဝရှိနေလို့လောကုတ္တရာကြည့်မယ်ကုသိုလ်ဖြစ်အကုသိုလ်ဖြစ်ဖြစ်လောကုတ္တရာတဘာဝကဒုက္ခသစ္စာဒုက္ခမပေးဘူးဒုက္ခပဲကုသိုလ်လည်းဒုက္ခပေးတယ်အကုသိုလ်လည်းဒုက္ခပေးတယ်ဟာရှင်မရမဟုတ်သေးဘူးနော်ပြီးတော့ကြားဘူးတာကုသိုလ်ကကောင်းတဲ့ကြိုးပေးတယ်ကြားဘူးတယ်မှန်တယ်လောကီဘက်မှာလောကုတ္တရာဘက်မှာမဟုတ်ဘူးမယုံမရှိနဲ့ကြည့်အောင်အဝိဇ္ဇာသင်္ခါရအဝိဇ္ဇာအတိမှားတဲ့ပုဂ္ဂိုလ်တရားဒီမှာတမ်းပါတော့အတိမှန်တာနော်အတိမှားခဲ့မဲ့ဆိုရင်သင်္ခါရအလုံးမှားတယ်တဲ့အလုံးမှားတော့မစင်တော့ပုံညာပြီးသင်္ခါရကာမကုသိုလ်ရူပကုသိုလ်ကာမကုသိုလ်ကဒါနသီလရူပကုသိုလ်ကဘာဝနာဇန်နော်ပြီးတော့အပုံညာပြီးသင်္ခါရအပုံညာပြီးသင်္ခါရဒါတော့အကုသိုလ်ရှင်းတယ်အဝိဇ္ဇာကြောင့်အကုသိုလ်ဖြစ်တာဥစဉ်တို့လက်ခံတယ်ဒါညှင်းချက်မလို့ဟုတ်ပြီနော်နောက်ထပ်နေရာရတော်တော်ကျင်းတာပဲအာနိဇာဘိသင်္ခါရသူကြတော့အရူပကြည့်တော့နော်ရူပပါတယ်အရူပပါတယ်အဲ့ဒီရူပအရူပဝုဒ္ဓမှာသင်္ခါရတဲ့ဒါနတော့ထိုက်အောင်မလို့ကြီးတိကျတယ်လားမပြောနဲ့အဲ့တော့တချို့ကမသိဘူးကုသိုလ်ကကောင်းကျိုးပေးတာမှန်တယ်ခန္ဓာမပေးပြောတာမဟုတ်ဘူးကောင်းတဲ့ကျိုးပေးခန္ဓာကိုပေးတယ်လေဒါကြောင့်ဘုရားကပင်စုပါဒနဲ့ခန္ဓာဒုက္ခဘာနဲ့ကြည့်ရလဲလောကုတ္တရာနဲ့ကြည့်တယ်အဲဥစဉ်တော့အမြင်နှမျိုးကြည့်ရတယ်တစ်လောကပဲပြန်ကြည့်ရတယ်နှစ်ခန္ဓာပဲပြန်ကြည့်ရတယ်လောကပဲပြန်ကြည့်တဲ့အခါမှာနံပါတ်1ဥစဉ်အပယ်မကြဖို့ရည်ကြည့်တယ်နံပါတ်2မစင်းရဖို့ရည်ကြည့်တယ်အပယ်မကြဖို့သီလရှိရမယ်မစင်းရဖို့ဒါနရှိရမယ်ဟ
ဟုတ်ပြီအပယ်မကြဘူးဒါနရှိတယ်ချမ်းသာတယ်အဲ့ဆိုရင်လူချမ်းသာပေါ့လူဖြစ်ပြီးလူဒုက္ခမသိရင်အဲ့လိုလူသုံးလို့မရဘူးနတ်ဖြစ်ပြီးနတ်ဒုက္ခမသိဘူးပြမဖြစ်ပြီးပြမဒုက္ခမသိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ကဘတော်မှတန္တရာမလွတ်ဘူးတနည်းအားဖြင့်အတိမမှန်ဘူးဘာဖြစ်လို့အဝိဇ္ဇာအတိမှန်တယ်အဲ့ဒါပြောတာပေါ့လောကီနဲ့လောကုနှစ်ခုခွဲပြီးကြည့်ရတယ်ဦးဇင်းတို့လောကီတက်ကြည့်လို့မရဘူးလောကုတ္တရာတက်ကြည့်လို့မရလောကုတ္တရာတက်ကြည့်မယ်ဆိုရင်ဒါနလုံးစရာမလိုတော့သီလဆောက်တည်စရာမလိုတော့ဘာဖြစ်လို့လဲခန္ဓာရမှာပဲလေအဲ့မျိုးအဲ့ဦးဇင်းတို့ခန္ဓာရတာချင်းတူတာမှန်ပဲအပယ်ခန္ဓာမလိုချင်ဘူးလေလူခန္ဓာရဖို့အတွက်ဒါနလုံးနေရတာလူခန္ဓာရဖို့အတွက်သီလဆောက်တည်နေရတာဒါပေမဲ့လူခန္ဓာမမုန်းလုံးလို့မဟုတ်ဘူးအပယ်ကြာသွားမှဆိုလို့ကာဗာလောက်ထားတာရှိတယ်လူဖြစ်ပြီးမှဘာဖြစ်မလဲဒုက္ခကိုရှာပြီးတော့သစ္စာကိုသိအောင်ကြိုးစားမှာမှန်တယ်လေထောင်ကြနေတဲ့ပုံကိုယ်တွေစီးပွားဘယ်လိုသွားလို့မှာလဲထောင်ကလွတ်နေမှစီးပွားလုပ်လို့ရမှာပေါ့ရှင်းရှင်းလေးကိုအဲ့ကြောင့်တမ္မာဒိဋ္ဌိကိုကြည့်တဲ့အခါမှာလောကီလောကုတ္တရာနှစ်ခုခွဲပြီးကြည့်ပါဟုတ်ပြီလောကီနေနဲ့ကြည့်တဲ့အခါမှာကုသိုလ်ကလောက်ကိုလောက်အောင်မလုပ်လို့မရဘူးကုသိုလ်မလုပ်လို့မရဘူးဘာဖြစ်လို့အကုသိုလ်ဖြစ်မှာဆိုတော့အဲ့ဆိုရင်ကုသိုလ်ကလောက်ရမယ်ဆိုဒါနလောက်ရမယ်သီလဆောက်ရမယ်ဘာဝနာပွားကိုပွားမယ်မပွားလို့မရဘူးဘယ်လိုသိနဲ့လဲဒါနတွေချမ်းသာစေတယ်သီလတွေပဲကင်းစေတယ်ဘာဝနာတွေစိတ်ချမ်းသာစေတယ်အဲ့ဆိုတော့လူနဲ့ဖြစ်သွားပြီလူချမ်းသာနဲ့ချမ်းသာဖြစ်သွားပြီလူဆင်းရဲနဲ့ဆင်းရဲမဖြစ်တော့ဘူးဟုတ်ပြီနော်လူဘလောက်ပဲချမ်းသာချမ်းသာနတ်ဘလောက်ပဲချမ်းသာချမ်းသာဒုက္ခသစ္စာသာဖြစ်တဲ့အတွက်ဘဝဆိုတာညီငွေစရာဒါနောက်တစ်ဆင့်သိရတယ်ဟုတ်ပြီနော်အဲ့ဆိုရင်တမ္မာဒိဋ္ဌိကိုကျွန်တော်နှစ်မျိုးသိသွားပြီလောကီလောကုတမျိုးလည်းမသိနဲ့နော်တမျိုးလည်းမသိနဲ့နော်အဲ့ဒါကိုရိတ်သားမှာဝင်များတဲ့ပုံကိုယ်တွေကလေဒါနာကိုကြားတဲ့အခါမှာသန္တရာရှိစေတယ်လို့ပြောတတ်တယ်ဒိဋ္ဌိဇုကမ္မနဲ့တမ္မာဒိဋ္ဌိအတူတူပဲဆိုတာမမေ့နဲ့နော်အဲ့ဒါကြောင့်ဦးဇင်းတို့ဒုက္ခမှန်သိတဲ့ပုဂ္ဂိုလ်ကကုသိုလ်လုပ်တဲ့အခါမှာဒါနလောက်တာမှတ်တယ်ဘာသက်တာလဲလောဘတတ်တယ်သီလစောင့်တည်တယ်ဒေါသတတ်တယ်ပြီးတော့ဘာဝနာပွားတယ်မောဟတတ်တယ်တီးပေးအောင်ပဲတီးပေးအောင်ပဲလောကီမှာရှားပြီလောကုတ္တရာကြားလိုက်လို့မဟုတ်ဘူးကြည့်ရင်အထိန်တိုင်းသိနေရတယ်အဲကြောင့်လောကီကြတော့လေအချိန်ပိုင်းသိတာနဲ့တင်ပဲဒါနသည်ပါရမီသီလသည်ပါရမီတဲ့ဘာနာလဲပါရမီပဲပါရမီဆိုတာနိဗ္ဗာန်ရောက်ဖို့အတွက်အခြေခံပဲပြောတာလေမဲ့ကိုရမလို့ပြောတာမှမဟုတ်တာရှင်းရှင်းလေးပဲအဲကြောင့်လောကီတရားကိုလောက်တဲ့အခါမှာလည်းပဲလောကုတ္တရာအတိလေးတွေပါပေးရတယ်အဲ့ဒါဘာခေါ်တမ္မာဒိဋ္ဌိမှန်ကန်တဲ့အတိခေါ်တယ်အဲ့ဒါကြောင့်ချမ်းသာလို့တာလည်းမဖြစ်စေနဲ့အပယ်လွတ်တာလည်းမဖြစ်စေနဲ့ပြီးတော့စိတ်ချမ်းသာလို့တာလည်းမဖြစ်စေနဲ့ရှင်ဘုရားရဲ့အပယ်လွတ်တာလေးဆိုကုသိုလ်ပဲအပယ်လွတ်မှာပေါ့ကောင်းတာလုပ်ပြီးထောင်ကြလို့ဆိုမကောင်းတဲ့နိုင်ငံမှာပဲဖြစ်မှာကောင်းတဲ့နိုင်ငံမှာကောင်းတာလုပ်ပြီးထောင်ကြဆိုထောင်ဆန်ရှိလို့လားချမ်းချမ်းဖန်ဖန်အော်အဲ့ဒါကြောင့်ကောင်းတာလုပ်ဘာရဲ့နဲ့အပယ်ကြမယ်လို့ထင်ကြတဲ့ကအဲ့ဒီလူရဲ့အတွေ့ဟာမှန်မှာမဟုတ်ဘူးမိစ္ဆာလို့ပြောရင်မှားတယ်လို့ပြောတာသောတိတာသီလသိပြီးရောက်မှကြောက်တာကအပယ်ဆိုရင်မဟုတ်ဘူးဒါနဲ့သူများလိုက်ခုံနေတာတွေတဏှတ်နဲ့သူများလိုက်ပြစ်နေတာတွေဂျုံနဲ့သူများလိုက်ရိုက်နေတာတွေလုံးနေတယ်ဆိုရင်တော့ဟုတ်တာပေါ့အပယ်ကြမယ်လို့ပြောလို့ရတယ်လေအခုကဖုံးကြောင်ဂျိုက်ဆွဲပြီးသွားတယ်ဖုံးကြောင်သင်္ကန်းပိုက်ပြီးသွားတယ်အဲ့ဒီပုံကအပယ်ကြမှာကြောင်းနေကြတဲ့ကသူလုပ်တဲ့ကံကိုသူမယုံသေးလို့ပေါ့အဲ့ဆိုရင်သူရဲ့အတိကစံမှဖြစ်ရလားမဖြစ်ဘူးအဲ့ကြောင့်ဒိဋ္ဌိဇုကမ္မနဲ့တမ္မာဒိဋ္ဌိက equal ဟုတ်ပြီနော်အဲ့ဆိုရင်ဒါနလောက်တာဒီလောဘတတ်တယ်သီလဆောက်တာဒီဒေါသတတ်တယ်မောဟဘာဝနာပွားတယ်ဒီမောဟတတ်တယ်ဆိုရင်အကျွတ်တစ်ခုရတယ်လောကီလောကောအဲ့ဆိုရင်လောကီမှာကျင်လည်နေသည့်တည်း၍ဘယ်တော့မှမဆင်းရဲဘူး
ပြီးတော့လောကုတ္တရာလည်းသူမမေ့ဘူးမမေ့ဘူးပြောတာနော်ကျင့်နေတယ်ပြောတာမဟုတ်ဘူးကြာတော့ကြာတယ်အဲ့ပုဂ္ဂိုလ်ကကြာတယ်သိယုံပဲသိလို့ကျင့်တာမပါသေးဘူးအဲ့ဆိုသိတာကိုကျင့်ရင်လောကုတ္တရာဆိုဒီတိုင်းဖြစ်လာတာမဟုတ်ဘူးလေဝိပဿနာတရားနဲ့ကျင့်နေစာဒုက္ခနာတသိတယ်မဖြစ်သေးဘူးအဲ့လို connection ကဟုတ်ပြီနော်ပြောရင်းလည်းကိုပြက်သွားဆိုတော့လေနေစာဒုက္ခနာတသိတယ်ဝိပလောကုတ္တရာမဖြစ်သေးဘူးဒါပဲလားမဟုတ်ဘူးဖြစ်ပြမြင်တယ်လောကုတ္တရာမဟုတ်သေးဘူးဘာဖြစ်မှာလဲပရိကံဥပ္ပဇာအနုလောဂေါတရဘူပြီးမဲ့ဖြစ်မှာလောကုတ္တရာဖြစ်တာဗျာလောကီနယ်ကိုကြော်တယ်ခေါ်တာရရတိုက်အောင်လေလွတ်လပ်ကူနဲ့လောကုတ္တရာဖြစ်တာမဟုတ်ဘူးအဲ့ဆိုလောကီနယ်ကိုကြည့်မယ်ဆိုရင်ပရိကံဥပ္ပဇာအနုလုံတိဟာလောကီပဲဟုတ်ပြီနော်ဒါတွေသိထားဖို့ဒါဆိုလို့အခုလိုမျိုးလောဘဒေါသမောဟတတ်တယ်လို့သိနေတာလည်းပဲလောကုတ္တရာရဲ့အကျင့်လို့ခေါ်တယ်လောကုတ္တရာအတွက်အကျင့်တာပြောတာပေါ့နော်အဲ့တော့သမ္မာဒိဋ္ဌိနောက်တစ်ခုလာမယ်သမ္မာသင်္ကပ္ပသမ္မာဒိဋ္ဌိနဲ့သမ္မာသင်္ကပ္ပသူတတွဲလေဗျာသူပညာလို့သူသုံးတယ်သူအမောဟပေါ့နော်နံပါတ်2သမ္မာသင်္ကပ္ပသမ္မာမှန်မှန်ကန်ကန်သင်္ကပ္ပတွေးတယ်ဒီမှာသိတာလေသိထားတဲ့ပုဂ္ဂိုလ်တွေကတွေးရမှားမယ်ထင်လို့လားမမှားဘူးဒါကြောင့်ပထမဆုံးသိအောင်လုပ်ရတယ်လူတွေကအချိန်မရှိတဲ့ပုံစံမျိုးနဲ့သိအောင်ရင်မလုပ်ဘူးအလုပ်ကိုအရင်လုပ်တယ်အလုပ်အရင်လုပ်လို့အပြည့်ပြောတာမဟုတ်ဘူးနော်မှားလိုက်ရင်အပြည့်မသိပဲဘယ်တော့မှမလုပ်နဲ့သိပြီးမှလို့အချိန်ကြံမှသိတယ်ချက်ချင်းမသိပါဘူးဘယ်သူပြောလိုက်လဲမနေ့ကသိမယ်လို့မသိသေးဘူးလေအဲ့လိုနဲ့ပဲအခုမသိတာဘယ်လောက်ကြာနေပြီလဲငါဒီမို့ချတယ်မြေအဲ့ဒါတရားချင်းတဲ့ချင်းပြောတာလေနေတဲ့ချင်းပြောတာမဟုတ်တာဒါကြောင့်မို့တရားနဲ့ပတ်သက်ပြီးသိအောင်ကြိုးစားပါအခုကြည့်လိုက်သမ္မာဒိဋ္ဌိမှန်ကန်တဲ့သိသမ္မာသင်္ကပ္ပမှန်ကန်တဲ့တွေ့သူ့အတွေ့ဘယ်တော့မှမမှောင်ကာကံရှိမယ်ဝစီကံရှိမယ်မနောကံရှိမယ်အောက်ဆင်းလာလိမ့်မယ်ဟုတ်ပြီနော်အဲ့ဒီအလုံးနဲ့ပတ်သက်ပြီးမှန်ကန်တွေးတာကိုပြောတာအဲ့ဒီအလုံးနဲ့ပတ်သက်ပြီးမှန်ကန်သိတာဟုတ်ပြီတွေးတာရဲ့သိတာရဲ့အဲ့ဒီနှစ်ခုပေါင်းနိုင်ရင်ပြင်းညာလို့ခေါ်တယ်နောက်တစ်ခုစဉ်ဆင်းမယ်အချိန်ကနိုင်တော့ကြည့်တာပေါ့နော်ဘယ်ချိန်ရှိလဲမသိဘူးသင်လို့ကောင်းနဲ့သင်နေတော့ပြီးရွားမှာမသင်ရတာကြာပြီဟုတ်ဗျအဘသင်တာပေါ့နော်ခုနောက်ထပ်နံပါတ်3သမ္မာဝါစာပြီးတော့4သမ္မာကမ္မန္တ5သမ္မာအာဇီဝအဲ့ဒီ3ခုကိုသီလလို့ခေါ်တယ်ဘာဖြစ်လို့သီလကိုအလေးအကျင့်မို့လို့ကြည့်အောင်သမ္မာစကားလုံးဝါစာစကားမှန်ကန်တဲ့စကားအဲ့ဆိုမှားတဲ့စကားဘာတွေလဲကြည့်အောင်မူတာဝါဒပိတုနာဝါစာဖရုဒဝါစာသံဖတ်ပလာပအဲ့ဒီစကား၄မျိုးစုံကအမှားတွေပဲမှားတယ်လို့ပြောတာနော်အဲ့ကြောင့်မပြောမိစင်နဲ့မူတာလိန်တာလဲမှားတယ်ပိတုနာသူများအတင်းပြောတာလဲမှားတယ်ဖရုဒဆက်ဆိုအော်ဟစ်ကြမ်းတမ်းတယ်မှားတယ်သံဖတ်ပလာပအရေးမရအဖမ်းမရစကားပြောနေမှားတယ်သူစကားမပြောဘူးလားပြောတယ်ပြောတဲ့စကားမှားနေတာ
အဲ့ကြောင့်ပါဇက်ရှိလို့စကားပြောတာဘယ်တော့မှဖြစ်စေနဲ့အသိရှိလို့စကားပြောတာပဲဖြစ်စေအဲ့ကြောင့်အပေါ်မှာသူကထိန်းထားတယ်တမ္မာဒိဋ္ဌိတဲ့မှန်ကန်တဲ့သိအဲ့တော့ဒိဋ္ဌိစုကံမှလည်းကြည်အောင်နော်တမ္မာဒိဋ္ဌိလို့ပြောမယ်စားဒိဋ္ဌိစုကံမှသူရဲ့အသိတာမှန်နေမယ်ဆိုရင်သူသိပြီးသားလေမုဒဝါဒပြောရင်ဘာပြောရင်သူသိပြီးသားပဲမုဒပြောရင်သစ္စာမသိအဲ့ဒီအကျိုးလိုချင်တာလိုချင်ဘူးပြီးသူနာအချစ်ပြက်သူမအထင်သေးသူမအဆက်ခွဲတခုမှမလိုချင်ဘူးကိုမွေးထားတဲ့အသားကိုချစ်စေချင်တယ်ကိုယူထားတဲ့ယောက်ျားကိုချစ်စေချင်တယ်ကိုဆက်ခွဲတာမျိုးဘယ်တော့မှမလိုချင်ဘူးသူသိနေတယ်လေအကျိုးကိုအဲ့ဒါဒိဋ္ဌိစုကံမှခေါ်တယ်လုံးမလားမလုပ်ဘူးဘာလို့လုံးမလဲအသိမှန်နေတာအကြီးကိုဒါမှလားဖရုဒကျန်တဲ့စကားပြောပြီးဆိုရင်နာချုံမလားနည်းနည်းစဉ်းစားကြည့်တော်တော်ဆင်မပြေဘူးဆဲခံကြည့်ကိုကဆဲတာမသိတာအောက်တာပေါ့ကိုယ်တန်အပြင်ထွက်သွားတာသူများဆဲရင်သူများတန်ကိုနာတဲ့ရောက်လာလေအဲ့ဒါကြောင့်တန်းသိတာဆဲခံကြည့်ပါလားအဲ့ဒါဆဲခံတော့မကောင်းဆိုတော့သူသိတယ်လေပြောမှထင်လို့လားမပြောဘူးတပတ်ပလာပါအရေးမရအဖတ်မရအကျိုးရှိတဲ့စကားပြောတဲ့ပုဂ္ဂိုလ်ရလာမဲ့အကျိုးကလည်းကောင်းတာမဟုတ်ဘူးတိကိုမွေးလာတဲ့မိဘကိုယ်တိုင်ကအကျိုးမဲ့စကားပြောပြီးတော့အကျိုးရှိတဲ့ဘဝကိုမတည်ထောင်ပေးဘူးဘယ်လောက်ထိဝမ်းနေစရာကောင်းလဲကိုသိသွားပြီလေအခုသိနေပြီအဲ့ဒါဘာခေါ်ဒိဋ္ဌိစုကံမှခေါ်တယ်အဲ့ဆိုရင်ဘာလုပ်မလဲမူသားဆိုရင်ပြောတော့သူများတင်းဆိုရင်မတုတ်တော့ဆမ်းမနေတော့ဘူးအကျိုးမရှိတဲ့စကားပြောမနေတော့ဘူးရှင်ပြရဲ့အကျိုးမရှိတဲ့စကားဒီတော့မပြောမနေတော့လုပ်လေတကယ်သာသိတဲ့မလုပ်ဘူးတဲ့အဲ့ဆိုရင်လုပ်တယ်ဆိုရင်တကယ်မသိလို့ဒါကြောင့်ဒိဋ္ဌိစုကံမှသူကဘာဝနာထက်ထည့်တာသူရဲ့အသိကမှန်ကန်တာဖြစ်တဲ့အတွက်အမှားမလုပ်ဘူးတဲ့အသိမှန်ရင်အမှားမလုပ်ဘူးအမှားလို့ရင်လည်းအသိမမှန်ဘူးတဲ့အဲကြောင့်ပညာခေါ်တဲ့တမ္မာဒိဋ္ဌိနဲ့တမ္မာသင်္ကပ္ပနှလုံးအရေးကြီးတယ်ဒါပေမဲ့အဲ့ဒီနှလုံးနဲ့ပတ်သက်ပြီးတိတိကျမသိတော့လေဘာဖြစ်လဲတကယ်ကိုကားပဲတကယ်ကိုကားပဲဒါမှမဟုတ်ဆိုကြည့်လိုက်တမ္မာကမ္မန္တသူရဲ့စัจ မဲ့ကြည့်မယ်ပါဏာတိပါဒအာဒိဏဒါနာကာမေတုမိစ္ဆာစာပါဏာတိပါဒသူရဲ့အကျိုးလည်းပြန်ကြည့်အောင်ကောင်းတာတခုမရှိဘူးအသက်တိုးမယ်ယောဂများမယ်ရုပ်ဆိုးမယ်အာဒိဏဒါနာပစ္စည်းဥစ္စာပျက်စီးမယ်အခုလိုမျိုးယံသူမျိုး၅ပါးနဲ့ကြုံရမယ်ကြုံညင်မှုဦးစင်းမကြုံညင်ဘူးဘာဖြစ်လို့လဲညညအိတ်တာတော့ကောင်းအောင်မရဘူးနော်မှန်တယ်ပြောတာတော့ကပရိဒေဝရှိနေတယ် fear and worry ရှိနေတယ်ဘာဖြစ်လို့တလောလေးရမှာဒီနားမှာ300လာချသွားလို့ပြဿနာတက်အောင်လိုက်ကြတာဘယ်တော့မှကိုเจ้าနဲ့ဝင်လာမလဲမသိဘာဖြစ်ပြောလေစင်မပြေဘူးနောက်ထပ်လည်းမကြုံညင်ဘူးပြီးတော့ကာမေသမိစ္ဆာစတာဟုတ်မရောက်ဒီမြောက်တော့တော်တော်စင်မပြေတာလေသူရဲ့အာနဲ့ဆုံးအချက်ကတော့တရားမရတဲ့အချက်ပဲကိုကသိနေတာလေအသက်လည်းမတူခြင်းဘူးယောဂလည်းမရခြင်းဘူးဆိုရင်ဘာလို့မလဲပါဏာတိပါဒလောက်ကုန်မလို့ဘာဖြစ်လို့အာဒိဏဒါနယန္တုမျိုး၅ပါးကိုမကြုံခြင်းဘူးစိတ်ကူးထဲမှာကမရှိတော့အဲ့ဒီအာဒိဏဒါနလောက်ဖို့အတိတ်ကလောက်ခဲ့လားမလောက်ခဲ့လားကိုမသိဘူးအခုကြုံနေတာနဲ့တင်ပဲကြောက်လို့ထွက်ပြေးလို့မရဘူးနော်ထွက်ပြေးလို့မရဘူးကြိုက်တဲ့နိုင်ငံကိုပြေးအဲ့ဒီလိုပါဆိုပါမှတွေ့တယ်မလားအဲကြောင့်အရာအလုံးဟာအဲ့ဒီရေးအောင်မှာဘာသာရေးလဲထိခိုက်တယ်ဆိုတာမမေ့ပါနဲ့ကိုနဲ့မဆိုင်ဘူးဆိုတာမတွေးပါနဲ့အကုန်ဆိုင်ပါတယ်အဲ့လိုဆိုတော့ကြောက်လှပြီနောက်ထပ်မကြုံကျင်တော့ဘူးဒီဘဝမှမဟုတ်ဘယ်ဘဝမှမကြုံကျင်ဘူးကိုသိနေတာလေအဲ့ဒီနာတာဘာလို့မတရားလုပ်တော့မှာလဲယူပေးကြက်တယ်လို့ပေးလာလည်းမစားဘူးစားပါပြောလည်းမစားဘူး
သိမ့်မှပြောတယ်မသိဘူးဘာဖြစ်လို့သိသွားတာဒီဘဝမှာရလာမဲ့အကျိုးထက်နောင်ဘဝမှာရမဲ့အကျိုးကိုသိတာဟာဒိဋ္ဌိစုကံပါပဲဒါမဲ့တရားကိုနာကြတယ်နာထဲမှာပဲရှိတယ်နှောင်သားထဲမှာမရှိတော့အဲ့ဒီလူတွေပဲမတရားလုပ်နေရတယ်ဘုန်းကြီးရှင်မှာပြဝတ်နေတာသူတို့ပဲဘုန်းကြီးတို့သင်္ကန်းထူထားတဲ့သူတို့ပဲမဟုတ်တာလုပ်တာလည်းသူတို့ပဲအဲ့ဒါကြည့်သွားပြီသူတို့ဒီဒိဋ္ဌိစုကံမှာမှန်ကန်တဲ့အတိမရှိသေးဘူးအဲ့ကြောင့်ကိုလည်းပြန်မေးပါနော်ပြီးတော့တမ္မာအာဇီဝမိစ္ဆာအာဇီဝဆိုကြည့်ရမယ်တထာဝါနေဇာဟောပမာလိုရေးတာကောင်းပါလေဗျာလည်းနဲ့ရောင်းတန်းတရှိတော်ကိုရောင်းတန်းပြီးတော့သုံးအစိတ်ရှောင်းတန်းလေးအသားကိုတတ်ရောင်းတန်းပြီးတော့ငါမူရစေဝါဆိုတာထက်ပေါ့နော်အဆုံးထက်မယ်ဒီယာရဲ့ဝိုင်းဆေးပြာရှူစရာအကောအဲ့ဒါတွေကိုဘာခေါ်ဆိုရင်မိစ္ဆာအာဇီဝခေါ်တယ်ကိုယ်တမ္မာအာဇီဝဖြစ်ချင်တာကိုတမ္မာအာဇီဝဖြစ်ချင်တဲ့ပုဂ္ဂိုလ်တယောက်ကဒါကိုရှောင်ကပ်မယ်ဆိုရင်နောက်ထပ်ဘဝရတဲ့အခါမှာသူကုသိုလ်ကံအကျိုးပေးတဲ့အခါမှာဘယ်တော့မှမတရားလုပ်ပြီးချမ်းသာတဲ့အကြောင်းမရှိဘူးကြည့်အောင်ကမ္ဘာမှာလက်နဲ့ရောင်းပြီးချမ်းသာတဲ့နိုင်ငံတွေရှိတယ်မေးကြည့်ပါဒါဆိုသူမှတခြားလုံးစရာမရှိတော့ဘူးလားရှိတယ်ဒါပေမဲ့လက်နဲ့ရောင်းတာလောက်ပိုက်ဆံအများကြီးမရအောင်ကမ္ဘာရှုပ်ချနေတာပဲလေဒါရမလုပ်သင့်ဘူးဒါရမလုပ်ရဘူးဘလို့ပဲပြောအဲ့ဒါဒီသူတို့ရဲ့ဝင်ငွေဖြစ်တဲ့အတွက်ဒါပဲလှုပ်ရှားတာလက်နဲ့ရောင်းနေဆိုစဉ်းစားကြည့်ပေါ့ဘာလို့ protection of prevention ကြိုက်တာပြောကောက်ကွဲတယ်ပြောတတ်တာပဲကိုကွာကွယ်ဘာလို့မှာတိုင်းပြည့်သိမှာပဲလေလူသက်လက်နဲ့ရောင်းတဲ့ပုဂ္ဂိုလ်ကဘလို့တမ္မာဇီဝပြောလို့ရမလဲပြီးတော့တရှိတော်ရောင်းတာတရှိတော်ရောင်းတာလည်းဒီတိုင်းပဲဖြစ်နိုင်ရင်လေအကောင်လေးတွေမွေးပြီးတော့မရောင်းစားပါနဲ့ရောင်းစားပြီဆိုတာမိသားစုကိုခွဲရတာခိုးရောင်းတာပြောဘာရောင်းတာပြောမိသားစုခွဲရတာကိုကြတော့မိသားစုနဲ့တိုက်တိုင်းဝင်နေခြင်းတယ်သူများရဲ့မိသားစုကြတော့တိုက်တိုင်းဝင်မထားခြင်းဘူးလားသမင်းတနန်းစားရဖို့အတွက်ဘတော်မှအဲ့မျိုးမလုပ်နဲ့တဲ့ပြီးတော့အစိတ်ကိုရောင်းတာအစိတ်ရောင်းတာဘာကြောင့်သိပေါ့သိမှာပဲလေလူတွေကအသက်ရှင်အောင်ကြိုးစားနေတဲ့ချိန်မှာကိုကအသက်ကိုသိအောင်လုပ်ပေးတာဖြစ်တဲ့အတွက်ကိုကဘလို့လို့အသက်ရှင်ပါလဲမရှိဘူးလားရှိတယ်အစိတ်ရောင်းပြီးချမ်းသာတာပြီးတော့အသားကိုတတ်ပြီးရောင်းတာအသားဆိုတာကျက်ဝဲမဲငါကြက်တက်ကောင်ဖြစ်ဖြစ်မတူတာကသူများတပ်ပြီးသားကိုယူပြီးရောင်းတာပြောတာမဟုတ်ဘူးနော်ကိုတိုင်တပ်ရောင်းတာကိုပြောတာမလို့ရဘူးတဲ့ဒါပေမဲ့ချမ်းသာတဲ့ဘုံမရှိဘူးလားမေးကြည့်သူ့မင်းဒီလုံးနဲ့မင်းချမ်းသာခြင်းလားမေးကြည့်မလို့ချင်ဘူးဒါပေမဲ့ဒီလုံးမှသူချမ်းသာမယ်ထင်တာဒါမိစ္ဆာဇီဝအရင်ကအာဟုတလုပ်ခဲ့တဲ့အတွက်ဒီဘုံအာဟုတထပ်လောက်ရတယ်အဲ့ဒီအာဟုတထပ်လုပ်တဲ့ပုံတွေကဘယ်လိုလုပ်ပြီးတော့ကုသိုလ်ကျိုးကိုခံစားမှာလဲဗျာဘလို့မှကောင်းတဲ့အကြောင်းမရှိတော့တန်တရာမှာဒါကြောင့်မို့သူကတမ္မာဇီဝပဲလောက်ပါလို့ပြောတာနောက်ထပ်လာတယ်ဘီယာအရက်ချမ်းသာတဲ့ပုပုံနေတာပဲပမာပြမလေးဟိုအရက်ဆက်ရောက်မြတ်သွားကြည့်ဘီယာဆက်ရောက်မြတ်သွားကြည့်အဲ့မဲ့အမှန်လေးလမ်းနေထွက်သွားရင်လေဟိုးနေရမဟုတ်ဘူးကောင်းတဲ့မှာရှိနေတဲ့တတိရဲ့အသိရဲ့မြဲဖို့အတွက်လူကတော်တော်ကြိုးစားရတာတတိတွေအသိကိုဖြတ်ပြတာအဲ့ကြောင့်လူရ YouTube ပေါ်ကြောင့်ဖြစ်နေတာ
ချမ်းသာဘူးလားအဲ့ဒါရောက်တဲ့ပုံကိုလေချမ်းသာတာပဲလေလူတွေကပြောမှာပေါ့နော်ဒါအရေးကြောင်းလို့ချမ်းသာမဟုတ်ဘူးအရေးကြောင်းတာအကုသို့မိစ္ဆာအာဇီဝပဲဒါပေမဲ့အတိတ်ကကုသိုလ်ကံပါတဲ့အတွက်ချမ်းသာတာပဲလေဒါပေမဲ့ကုသိုလ်နဲ့မချမ်းသာဘူးလေအကုသိုလ်နဲ့တော့ချမ်းသာတာလောက်ချင်လို့လားမေ့ကြည့်ပါလားအဲကြောင့်သမ္မာအာဇီဝဆိုတဲ့အတိုင်းလက်နဲ့လည်းမယောင်းပါနဲ့တက်ရှိတော်လည်းမယောင်းပါနဲ့အစိတ်ကိုလည်းမယောင်းပါနဲ့အသားငါးကိုတတ်ပြီးလည်းမယောင်းပါနဲ့ဘေးရအရက်ပြီးတော့ဝိုင်းဆေးပြားပြီးရင်ဘိတ်ကစောအကောမယောင်းပါနဲ့အဲဆိုရင်သမ္မာအာဇီဝဖြစ်သွားပြီဘာဖြစ်လို့ဓာတ်တွေကိုမယောင်းတင်တာလဲဆိုရင်စာနာအနာကျင့်တာတတ်လို့သိတယ်လေကိုကအဲကြောင့်ဒိဋ္ဌိစုကံမှလို့ပြောတာပေါ့အသိမှန်ကန်တဲ့ပုဂ္ဂိုလ်ကမဟုတ်တာလောက်ကုန်မလုပ်ဘူးကိုယ်တိုင်လည်းမလုပ်ဘူးနော်သူများလည်းမခံဘူးလူတွေကကိုယ်တိုင်မလုပ်ရင်အကျိုးမခံရဘူးထင်တာလက်မထိုးပေးကြည့်ပါလားခိုင်းကြည့်ပါလားအဲ့အခုတို့ကျိုးမခံရဘူးထင်တာအမလီသဘောသွားတော့မတူနဲ့ပြုမားတဲ့အရာတစ်ခုကိုနှုတ်ပိတ်ပြီးတော့ရေငုံနေတယ်ဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ကအမားကိုအားပေးတာပဲမှားရင်မှားတယ်လို့ပြောမှန်ရင်မှန်တယ်လို့ပြောအဲ့ဒါကိုလေမှားတာကြီးကိုပါဇက်လေးပဲ့ပြီးတော့ဂျားနေပေါ့လေဓမ္မနဲ့အဓမ္မနှစ်ခုပဲရှိတယ်ဂျားနေဆိုမရှိဘူးအဲ့ဒါကိုလူတွေလုပ်တည်တယ်အခုကြည့်လိုက်ဒါလူတွေလုပ်ရမယ်အဲ့ဒါကိုသီလလို့ခေါ်တယ်လူတွေက၅ပါးသီလမြဲပြီးဆိုမှသီလလို့ထင်တာမဂ်ခင်၈ပါးမှကြည့်လိုက်လူတွေယူတဲ့ထဲမှာဆိုရင်မူတာဝါဒပါဏာတိပါဒအာဒေနာနာကာမေသမိဆာဆာတာပဲရှိသေးတယ်ဒီထဲမှာဆိုရင်သူရာမေရိယရှိတာ၅ခုလေ၅ခုထဲမှာသူတစ်ခုပဲရှောင်နေတာလေအဲ့ဆိုရင်ကျန်တဲ့ကြည့်ပိဏဝါစာပုဒ္ဒဝါစာသဖတ်ပလာပကျန်နေတာအဲ့ဒါလူတွေကဒုစရိုက်လို့မထင်တော့မလီပြောလိုက်တာမှပြောမနေနဲ့ဘာဖြစ်လို့ပြောတာလဲအဲ့အာကုတုကပေးမယ်အကျိုးကိုသူတကယ်မသိလို့တကယ်သိရင်ပဲလုပ်ပါမလဲပြောမှာပေါ့ရှင်မြတ်ဒီကသင်ထားပြီးသားသင်ထားတာလေကျင့်တာမဟုတ်ဘူးသင်နိုင်တာကောင်းမဲ့ဆိုရင်ဒီဝရနိဗ္ဗာန်ရောက်တာကြာပြီဒီဝရသင်နဲ့သင်ထားတယ်ကျင့်နဲ့ကျင့်ထားတယ်အဘိညာဉ်ရတာနော်တာမန်မဟုတ်ဘူးနော်ကိုယ်ဆင်းတော့ဖြစ်စကားပြောဆိုရင်တက်မလာနဲ့တောက်လျှောက်ခံရမှာကိုယ်ဘာမှမဟုတ်ဘူးဒီဝရဆိုတာကလေရှင်နိုးရိုတာတော့နဲ့တူတာနာတဲ့ဝင်လာတယ်တရားကျင့်တယ်အဘိညာဉ်ရတာနော်စာရေးသင်ထားတာနော်အဲကြောင့်သမ္မာဒိဋ္ဌိဖြစ်ဖို့သိလိုအပ်တယ်ဇံပဲဖြစ်ဖြစ်ချမ်းသာတဲ့ဒါနပဲဖြစ်ဖြစ်ပြီးတော့ကျမ်းမာစေတဲ့သီလပဲဖြစ်ဖြစ်သမ္မာဒိဋ္ဌိခေါ်တဲ့မှန်ကန်တဲ့ဒိဋ္ဌိစုကမှမပါသေးတဲ့၍တန္တရာမှာစိတ်မချရဘူးအခုကြည့်လေမြဲတာမမြဲဘူးလားကိုပြန်မေးကြည့်ပါမမြဲတာများတယ်ဘာဖြစ်လို့မမြဲတာလဲအသိနဲလို့မမြဲတာလေအသိများရင်မြဲမှာပေါ့အဲကြောင့်ဘုရားကအရိယတွေကိုပြောတဲ့တဲမှာဆိုရင်အရိယတွေကဝိရိယသုံးပါမြဲတယ်ဝိရိယဆိုတာရှောင်းစရာကိုတကယ်ရှောင်းတာတော့ဘုရားတော်ကရှောင်းစရာကိုရှောင်းတယ်လို့မရှောင်းတယ်လို့ပြောစရာမရှိရင်ရှောင်းနေတာလေပြောစရာရှိရင်မရှောင်းတော့ဘူးဘလို့လို့ခက်ရကြည့်ရနော်ဟုတ်ပြီနောက်ထပ်လာအောင်မယ်ဒီနေ့ပြီးပါမှန်းမသိလောကီနဲ့လောကုတ္တရာကြတော့တရားကျင့်တဲ့အခါမှာဖြစ်တာကိုကျွန်တော်ပြောရမှာဒါကလောကီရှင်သန်တဲ့အခါမှာပြောတာပြီးတော့6သမ္မာဝါယာမပြီးတော့ခွန်သမ္မာတတိ8သမ္မာသမာဓိသမ္မာဝါယာမဆိုတာသမ္မပဋ္ဌာန်၄ပါးကိုပြောတာသမ္မပဋ္ဌာန်၄ပါးသိမှထင်ပါလေဖြစ်ပိတာအာကုသို့မဖြစ်အောင်မဖြစ်သေးတဲ့အကုသို့မဖြစ်အောင်
မဖြစ်သေးတဲ့ကုသိုလ်ဖြစ်အောင်ဖြစ်ပြီးသားကုသိုလ်တိုးအောင်လေးချက်ရှားလားမသိဘူးရှင်မြတ်ရဲ့ရေးလိုက်ပါဟုတ်ပါနော်အေးဘောလေးရေးပြရတာပေါ့ဩပန္နနပပကနဲ့နောပါရဝမောဖြစ်ပြီးသားအကုသိုလ်ကိုတာမြင်နိုင်ရမယ်နဲ့မဖြစ်သေးတဲ့အကုသိုလ်ကိုမဖြစ်အောင်ကြိုးစားမယ်တော့မဖြစ်သေးတဲ့ကုသိုလ်ကိုဖြစ်စေရမယ်ပြီးတော့လေးဖြစ်ပြီးသားကုသိုလ်ကိုပွားနေရမယ်ဖြစ်ချက်ဘယ်လိုဖတ်မလဲတော့မသိဘူးရေးတော့ရေးလိုက်တာပဲအတန်နဲ့ပြောပြမယ်ရေးတာမြင်သွားတယ်ဖြစ်ပြီးသားအကုသိုလ်ကိုမဖြစ်အောင်နေနိုင်ရမယ်လူတွေမှာလူတိုင်းကာယကံရှိတယ်ဝစီကံရှိတယ်မနောကံရှိတယ်အပြစ်ကင်းတဲ့လူလောကမရှိဘူးဦးဇင်းတို့လည်းအပြစ်မကင်းဘူးထုံးစံအပြစ်မကင်းဘူးဒါပေမဲ့အဲ့ဒီအပြစ်ကိုထပ်မလုပ်မိအောင်ထိမ့်ပါမလုပ်မိပါစေနဲ့ဥပမာဆိုပါစို့ပါဏာတိပါဒစိတ်ပါလို့ပဲဖြစ်မပါလို့ပဲတတ်ခက်မိတယ်ဆိုရင်နောက်ထပ်မတတ်မိအောင်ကြိုးစားရမယ်လုပ်ပြီးဆိုရင်မလုပ်ဖြစ်အောင်ထိမ့်ရမယ်ဟုတ်ပြီနံပါတ်2အဖြစ်သေးတဲ့အကုသို့မဖြစ်အောင်မလုပ်သေးဘူးဆိုရင်မလုပ်မိစေနဲ့မူသားမလိမ်ဘူးဆိုရင်ဘတော့မှမလိမ်ပါနဲ့ဘာဖြစ်လို့လဲပရမတ်တခလိမ်တာဟာဒုတိယတခလိမ်ဖို့အတွက်အကြောင်းအဲ့ကြောင့်ပရမတ်တခကိုမလိမ်မိရင်ဒုတိယတခလိမ်စရာအကြောင်းမရှိဘူးအဲ့ကြောင့်ပရမတ်တခဘတော့မှမရှိစေနဲ့အကုသို့မှာပြီးတော့မဖြစ်တဲ့ကုသိုလ်ကိုဖြစ်စေရမယ်သူတို့ဘဝမှာမလုပ်ဖူးတဲ့ကုသိုလ်တွေရှိကောင်းရှိလိမ့်မယ်အတိတ်ကလုပ်ခဲ့မလုပ်ခဲ့ဦးဇင်းတို့မသိဘူးလေမသိရင်မေးထားလိုက်လေဒီဘဝမှာလုံးမလုံးကြည့်ရတယ်ဒါနရှိမယ်သီလရှိမယ်ဘာဝနာရှိမယ်ဒါနမှာလှူစရာအများကြီးပဲဦးဇင်းတို့၄ခုရှိမှာပေါ့နော်စောသင်္ကန်းကြောင်းစေပုံရ၄မျိုးကိုလူဆိုရင်စားစရာနေစရာဝတ်စရာပြီးတော့စေဒီ၄မျိုးပဲအဲ့ဒီ၄မျိုးမှာဦးဇင်းတို့လှူဖူးအောင်လုပ်ဖူးရတယ်ဒါဒါနနဲ့ပတ်သက်တာသီလလည်းဒီတိုင်းပဲ၅ပါးသီလရှိမယ်၈ပါးသီလရှိမယ်၉ပါးရှိမယ်10ပါးရှိမယ်109ရှိမယ်ပြီးရင်2ခွန်ရှိမယ်အဲ့ဒီသီလတွေကိုလည်းပဲထိန်သိမ်းဖူးအောင်ကြိုးစားရမယ်ဘာဝနာမှာသမထရှိမယ်ဝိပဿနာရှိမယ်သမထမှာအာနာပါနပဲကျင့်နေနေဗျဘာဖြစ်လို့လဲအာနာပါနကျင့်တဲ့လူတိုင်းတရားရတယ်ပြောတာမဟုတ်ဘူးတချို့အာသုဘကျင့်မှရလားတချို့ကတိုင်းကျင့်မှမတူအဲ့ကြောင့်ကျင့်ကြည့်ပါကျင့်ကြည့်ရင်းနဲ့ရသွားနိုင်တယ်ဒါပေမဲ့လူတွေကမဟုတ်ဘူးပိထားတာနဲ့ပြောနေတာကိုယ်နဲ့ကဲလည်းမကဲလည်းကိုမသိဘူးအဲ့ကြောင့်ကျင့်ကြည့်ရတယ်မလုပ်သေးတာကိုလုပ်နိုင်ရမယ်လေးလုပ်ပြီးသားပွားနေရမယ်လုပ်ပြီးသားမမေ့ရဘူးလေလူတွေကကိုယ်တို့ကြတော့မေ့တယ်ဗျအခုတို့ကြတော့မမေ့ဘူးဗနေ့ကဘဲကောင်ငါပြောသွားတာလေတွေ့တာနဲ့တန်တတိရတာဗျဒီကောင်ပေါ့ဖုန်းရင်းနဲ့တွေ့တယ်ဘာတရားဟောခိုင်းမှသူတို့မသိဘူးအဲ့ကြောင့်ဖုန်းရဟန်ကြဒီတကားနဲ့ဆိုရင်ပြီးစေပဲတရားတပုတ်ပဲကျက်အာသုဘလည်းဒီတရားပဲမင်္ဂလာဆောင်လည်းဒီတရားပဲမွေးနေ့လည်းဒီတရားပဲမနေ့ကောင်းလိုက်တာကောင်းမှာပေါ့သူတို့ကြောက်ပြီးသားတော့ခက်ပါတယ်နော်သမ္မာဝါယာမမှန်မှန်ကန်ကန်ကြိုးစားတဲ့ဆိုတာကအကုသို့မဖြစ်အောင်ကုသို့ဖြစ်အောင်ကုသို့တိုးအောင်ဒါပဲမေးကြည့်လေကိုဒါမျိုးလောက်လာလို့မလို့ရင်သမ္မာဝါယာမမဟုတ်သေးဘူးနောက်ထပ်လာမယ်သမ္မာတတိဆိုတာတတိပ္ပံ၄ပါးကိုပြောထားပဲလေတတိပ္ပံ၄ပါးကိုသိမှာပါကာယ ानु ပဒနာတတိပ္ပံဝေဒနာ ानु ပဒနာတတိပ္ပံစေတ ानु ပဒနာတတိပ္ပံဓမ္မ ानु ပဒနာတတိပ္ပံဆိုတာနော်အဲ့ဒါကိုတတိထားပြီးသိနေတာကိုသမ္မာတတိတဲ့အဲ့ဒါဘာရမလဲသမ္မာသမာဓိ
စိတ်ကတာတည်ငြိမ်သွားတယ်ဒီ3ခုကိုတမာတိလို့ခေါ်တယ်ဟုတ်ပြီနော်ဒါကြောင့်ဦးဇင်းဘဝကိုဖြတ်တန်းတဲ့အခါမှာအလုပ်ဆိုတာမလုပ်ပဲနေလို့တော့မရဘူးဗျလုပ်ရမယ်ဒါဆိုကိုလို့တဲ့လုပ်ဒီတမာဝါမဆိုရင်အာကုသိုလ်တော့မဖြစ်မိစေနဲ့ဒါရှင်းရှင်းလေးလူတယောက်နဲ့ပြောဆိုဆက်ဆံတဲ့အခါမှာအာကုသိုလ်မဖြစ်စေနဲ့လူတယောက်နဲ့တူတူအလုပ်တစ်ခုလုပ်တဲ့အခါမှာအာကုသိုလ်မဖြစ်စေနဲ့ဒါပဲဒါဆိုဘာလို့လဲတတိထားရတယ်တတိမထားလို့မရဘူးတတိမထိုင်အာကုသိုလ်ဖြစ်မှန်းလည်းမသိဘူးကုသိုလ်ဖြစ်မှန်းလည်းမသိဘူးရှင်ဘုရားရဲ့ဒီတော့လူမှုရေးလုပ်ငန်းမှာဒါကိုသိဖို့လိုလားမေးလိမ့်မယ်ဟုတ်တယ်ပါရမီပြည့်ဖို့ဆိုတော့သိဖို့လိုတယ်ဖြစ်ကြတဲ့ဇန်ဘဝကိုသွားမယ်ဆိုတော့သိဖို့မလိုဘူးဘဝကြိုက်လို့ဖြစ်ပြဖြစ်တဲ့နေမယ်ဆိုတော့ကိစ္စမရှိဘူးတတိမထားနဲ့ကာမောင်းတာပဲဖြစ်ဖြစ်လမ်းလျှောက်တာပဲတတိမထားပဲသွားကြည့်အဲ့အတွက်သိများတယ်တတိထားပြီးသွားတဲ့အချိန်မှတော့မှလေတစ်ချက်ချော်တာနဲ့အထင်မြေပြဿနာတက်နေတာလေအဲ့ကြောင့်တတိလိုကိုလိုတယ်တမာတိဆိုတာက focus လုပ်တာပဲလေအဲ့ဒီ3ခုကိုဦးဇင်းတို့ကြည့်ဆိုင်ရမယ်အဲ့ဆိုရင်ဦးဇင်းတို့ဒီမဂ္ဂင်၈ပါးကိုလုပ်ပြတဲ့ထက်ထရအောင်လူပဲဖြစ်ဖြစ်အရာဝတ္ထုပဲဖြစ်ဖြစ်အမှန်ကိုအမှန်တိုင်းမြင်အောင်ကြိုးစားပါအဲ့ဒီအမှန်ကိုအမှန်တိုင်းတွေးနှံအောင်လုပ်ပါပြီးရင်မှားတဲ့စကားမပြောမိစေနဲ့မှားတာမလုပ်မိစေနဲ့ထမင်းတစ်လုံးတော့မှားတာဘတော့မှမလုပ်နဲ့ဘိုက်တစ်ခုအတွက်သားအတွက်သမီးအတွက်အခုလူတွေပြောနေကြတာငါမှသားသမီးရှိလို့ဘာဆိုစင်ချီပေးပြီးတော့မိစ္ဆာအာဇီဝလုပ်ပြီးတော့လေမဟုတ်တာလုပ်နေကြတာအဲ့ဒီသားသမီးကတန္တရာကူးတဲ့ချိန်မှာတော့ဘဝကူးတဲ့ချိန်မှာလိုက်ကူမဲ့ထင်လို့လားအမြောက်ဝေးတော့မတက်တဲ့ပုံကိုယ်တွေရဲ့ဘဝကကိုယ်ကဲမယ်ဆိုတာမစင်စားနဲ့ဘသူများတော့မသိဘူးဆိုတော့မယုံဘသူမှမယုံကျွေးတဲ့ပုံကိုယ်ဆိုတော့ရှိကောင်းရှိလိုက်မယ်ကူတဲ့ပုံကိုယ်ရှိကောင်းရှိလိုက်မယ်ဒါပေမဲ့ဘဝသေသွားပြီးကူးတဲ့အခါမှာလုတ်ပေးနိုင်တဲ့ပုံကိုရှိမယ်လို့ဆိုတော့မယုံထားဘူးဘာဖြစ်လို့လဲကိုလောက်ဘသူမှမယုံအောင်အဲ့ဒါကိုလိုသွားတာလीမကိုဆရာတော့ပြောင်းပဲငါတို့သိရင်တော့အမြောက်ဝေးစရာမလိုဘူးပြီးရောအမြောက်ဝေးစရာမလိုဆိုရင်ရှင်းနေပြီလေအခုမဟုတ်ဘူးငါသိအမြောက်ဝေးနေရက်လေလေးလို့ပြီးနာလက်လေကြောင်ကြင်ကြဖတ်မှကိုလိုသွားပါလားအဲ့ဒါကြောင့်မကောင်းတဲ့စကားဆိုရင်မပြောမိစေနဲ့မကောင်းတဲ့လို့ဆိုရင်မလုပ်မိစေနဲ့ထမင်းတနန်တွဲပဲဖြစ်ဖြစ်မိသားစုတွဲပဲဖြစ်ဖြစ်မကောင်းတာမလုပ်မိစေနဲ့အခုလုပ်နေကြတာသိတနာဖို့ကောင်းတယ်မိသားစုဆိုတဲ့စကားလုံးနဲ့အမားတွေကိုကျွလွန်နေကြတာမိသားစုခံပေးမှမဟုတ်ဘူးနော်မိသားစုခံပေးမှမဟုတ်ဘူးအဲ့ဆိုရင်လောက်တဲ့လို့လွဲသွားတော့တကယ်လို့သာပေါ့နော်ဘယ်သူမှငဲမနေပဲနဲ့ကံကိုငဲပြီးလုပ်တဲ့ပုဂ္ဂိုလ်ကမှန်မှာဝါရမှာအလုပ်ကိုတကယ်ကြိုးစားပြီးလုပ်တယ်အပြောလဲမခံရအောင်အပြစ်လည်းမရှိအောင်ကောင်းအောင်ကြိုးစားတယ်။ဘာနဲ့လဲတတိထားပြီးတော့အလုပ်ကိုအာရုံစိုက်ပြီးဒါလောကီပဲလူတွေရဲ့တွေ့တဲ့မှာတရားထိုင်းမှာတမာတိတမာသင်္ကမတမာဝါစာရှိတယ်ထင်တာအမှန်မဟုတ်တရားမထိုင်လည်းပဲမဲခင်၈ပါးရှိတာပါပဲအမေဘာရှိဖို့လို့ဒိဋ္ဌိဇုကမ္မခေါ်တယ်မှန်ကန်တဲ့အသိရှိဖို့တော့လိုတာပေါ့အဲ့ဒီမှန်ကန်တဲ့အသိကိုအာမောဟပညာလို့ခေါ်ပါတယ်လေ့ကျင့်ရတယ်လေ့ကျင့်လို့တော့မရဘူးဖြစ်လို့နေရင်တော့ဖြစ်လို့ဖြစ်သွားမှာပဲအဲကြောင့်ကောင်းကောင်းနေဖို့တော့လိုပါတယ်တိုက်တွန်းပါတယ်ကြုံရတဲ့အတွေ့အကြုံကလူတွေကိုသင်ခန်းစာပေးနေပြီမမှတ်သေးဘူးလားဦးဇင်းတော်မှတ်ပြီမလေးကဏ္ဍတွေပူသလားမမေ့နဲ့ရှစ်တဲ့ပူတာပဲနှစ်နဲ့ပူတာပဲပူကဏ္ဍတွေကမကောင်းတော်နော်ဘဝရှိရင်ဒုက္ခရှိတယ်ဆိုတာသိတဲ့ချိန်ကစားတော့ဘဝမရှိအောင်ကြိုးစားရမှာဘဝရှိအောင်ကြိုးစားစရာမလိုတော့ဘူးနော်ဒီနေ့ဦးဇင်းတို့သင်တော့အမောခေါ်တဲ့ပညာကိုအဓိကသင်ပေးတယ်ပညာရဲ့ဖွင့်ဆိုချက်နဲ့ပတ်သက်ကြည့်တဲ့အခါမှာဘာဝနာပြီးတော့ဓမ္မတဝနာဓမ္မဒေသနာဒိဋ္ဌိစုကမ္မလေးလုံးအဲ့ဒီဒိဋ္ဌိစုကမ္မနဲ့ပတ်သက်ပြီးဆိုအခုရှင်းတာကမဂ္ဂင်၈ပါးနဲ့ရှင်းပေးတယ်အဲ့ဒီမဂ္ဂင်၈ပါးဦးဇင်းတော့မနေ့ပိုင်းကျအထရှင်းမယ်ဒါနလုပ်တဲ့အခါသီလဆောက်တည်တဲ့အခါဘာဝနာပွားတဲ့အခါမှာမဂ္ဂင်၈ပါးပါရလားတနည်းပြောရင်သီလသမာဓိပညာပြည့်စုံရဲ့လားသီလသမာဓိပညာမပြည့်စုံရင်သာသနာပြုရမရဘူး
nó là mình phải nhớ tháp biểu về mà bọn nó thế nên biết đó là cha vì rồi lùi đi nào đấy mà lý còn tiếp nhận chuyện thì ai ngã cha phụ đến thế này đi này bài thế này làm gì không bị nó bây giờ nó đang là từ lâu chú ra bị toan mà ba bây giờ nó cũng phiền này cái sao này bắt đầu bây giờ lùng người rồi cái này lùng người rồi lại chú ra ăn thằng này giả bà đấy ai ra đâu bây giờ nó toan mà bà bố lâu làm lâu bà bố tại vì mình lùi đi mà phiền này đấy lâu bà đó ta mua hàng sao đấy cái gì đó mía go bà đấy bà đi làm bê bố rồi dân tao yêu đấy lùng người rồi cái freedom khỏi lâu làm nhau mua chú ra ăn thằng này đấy lâu về bây giờ nó là freedom khả năng cái này nếu mà gió chú ra bê bà đấy cú đào một cú yêu bà đã bây giờ nó biến thành sinh ra bà đấy cú phiền này cái sao này bắt đầu bây giờ nó tụi nó tao chơi rồi ngã rồi tao chơi bù đấy lâu này bị ngã rồi bây giờ tao biết quét khé đam nhá khé đấy rồi tao một thế thì giúp cái mà mang cái đấy thì mới xí đấy rồi mà lâu thế nào rồi lâu đấy ra mà phiền thế nào rồi phiền đấy ra tao ra tụi nó mà một tao ra shit thoát lại đấy tao nhá một con sao phiền đấy bây giờ nó đi bị đó tao này tao bảo nó mà cái này là cái mà lâu này là lâu nóရှိကနေတော့လမ်းပြပြီးသင်ပေးဖို့လိုအပ်နေပြီသင်နဲ့သင်ပေးဖို့ဆုံးဖြတ်ထားပါတယ်ဒါကိုယ့်ဘက်ကတောင်းယူရမှာပေါ့နော်အဲကြောင့်ကိုတောင်းဝန်ကိုခြေပြီးတော့ဘဝဖြတ်သန်းမဲ့ဆိုရင်ငြိမ်းချမ်းမှုဆိုတာခက်ခဲတဲ့အရာတခုတော့မဟုတ်ပါဘူးဒါကြောင့်မို့တရားချေခင်သူတို့စင်များနေနဲ့မိမိတို့မှာရှိနေတဲ့လောဘဒေါသမောဟဆိုတဲ့ကိလေသာတရားများကိုပေါအောင်လဲကြိုးစားပါကုံအောင်လဲကြိုးစားပါပါပြီးတော့လူနဲ့ပြမှာဖြစ်ပြီးတဲ့နောက်မှာကုံပြီးနိဗ္ဗာန်ကိုရောက်အောင်ကြည်ကြံကြိုးအားထုတ်မဲ့ဆိုရင်ဘုရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြည့်ပြတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုခွင့်ရပါလိမ့်မယ်မျက်မှောက်ပြုခွင့်ရအောင်လည်းပဲကြည်ကြံကြိုးကိုအားထုတ်နိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစေရံတေထတုဗုဒ္ဓသာသနာစေရံတေထတုဗုဒ္ဓသာသနာစေရံတေထတုသာဓုသာဓုသာဓုတဏ္ဍုတဏ္ဍမများကိုယ်ကျမ်းမှာစိတ်ချမ်းသာကြပါစေ